ອະນັນດະກົງອິນເຈຊູຊິນຍາဖြစ်ຈາຕ້ອງພະຍາດີຫູດໍອມຍະສົງຍະລະນະດຍາດີຫູດໍອມຍະສົງຍະລະນະຕັງກາດີຫູດໍອມຍະສົງຍະລະນະເອອມຍະສົງດໍຍະລະນະ3ບາອຸໄຖໄຖາລະເຍເຈຊູຊິນມີບະເສຍາທະມາຣຸອາ ยุติเมญนูละสงมู้่ยชิฆโภปุจโภผูหมณ์มันลย่อกร่อจะยะตอปูสะวันตปณามะกุโตกันสีระนาตัฏฐาปิญญาวิริยะรูปจองยะนียะคุยยะมาสะ่ยอันตุเรขะไถ่ภิกขะไถ่จ้องจะขะไถ่ โยคะขัทเถ็งญาบาดขัทเถ็งတို့မှကင်းစင်၍မိမိတို့၏သီလသမာတိဉာဏ်သိခါ၃၀ကိုကောင်းစွာပြည့်ကျင့်နိုင်ကြပြီလည်းင်အလိုရှိရာတောက်တာအပ်သောမအိုရမနာရမသေရမမွေးရမကွယ်ရဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရာရအောင် ຈຶ່ງຈັນຈູກົ່ງບ וא ມຍາອາຖົ່ງລွှဲໄນຈາດີພິເສ မဟာဝဒာမိတံဝတိထနမောတထဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ

Tadi yang bidang gambaran kesambi, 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 Di darah najamenam beri bau nam, Amah banti lu bersu, na? တိသရဏဂမနံ ಪರಿ ဗုံနံဘာနာတိပါတာဝိရမဏိသိက္ခာပတံသမာတိယာမိဘာနာတိပါတာဝိရမဏိသိက္ခာပတံသမာတိယာမိအဒိနာဒါနာဝိရမဏိသိက္ခာပတံသမာတိယာမိ ဗြဟ္မာစရိယာဝေရမဏိသိက္ခာပဒံသမာဓိယာမိဗြဟ္မာစရိယာဝေရမဏိသိက္ခာပဒံသမာဓိယာမိမုသာဝဒဝေရမဏိသိက္ခာပဒံသမာဓိယာမိမုသာဝဒဝေရမဏိသိက္ခာပဒံသမာဓိယာမိသူရာမိရယမေဇဗမဒ္ဌာနာဝေရမဏိသိက္ခာပဒံသမာဓိယာမိ ဝိဂါလဘောဇနာဝေရမဏိတိကပဒံသမာတိယာမိနိစ္စနိစ္စဂိတဂိတဝါဒိတဝါဒိတဝိတုကဝိတုကဒတနာဒတနာမလာကန္ဒမလာကန္ဒဝိလေပဏဝိလေပဏဒါရဏဒါရဏ မန္တဏမန္တဏဝိဘူ தன ဌာနာဝိရမဏိသိက္ခာပတံသမာတိယာမိဝိဘူ தன ဌာနာဝိရမဏိသိက္ခာပတံသမာတိယာမိဩဇာတယနာမဟာတယနာဝိရမဏိသိက္ခာပတံသမာတိယာမိဩဇာတယနာမဟာတယနာဝိရမဏိသိက္ခာပတံသမာတိယာမိဇိဝိတံ

ဒီမာဒီမာတိတရဏိနသဟအထင်္ဂသမနာကတံဥပိုတ္ထဘရမတ္ထသီလံသာရုကံကတဝါဓမ္မံအပမာဒီနတံပါတိသ အာလောဝေထားတဲ့စာရွက်ကလေးကြီးလိုက်စာမျက်နှာ2ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးဤပဋိဆက်သမုတ်ပတ်တရားရတာများတွေ့လားအတွဲစာမျက်နှာအဲ့ဒီ1ကနေစပြီးတော့စာမျက်နှာ3မှာပြီးမယ်ဖြစ်ပြက်ကဒုက္ခသစ္စာတိ राग ကမကသစ္စာဆိုတဲ့သစ္စာ၄ချက်ကို ải တည်ဆိုရမယ်အားလုံးတွေ့သလား แกกล่าวบีเออเตยาวะมะสะติงเกเจตุรเสเอกมะปันฑิตะโมกขุเสยยอโรพะยาจีอิญันโตโกปูโซตออะภิปะฏิสะตะมุพปะเตยาอะยาตะมะโกญีญะภะภะยุตสุปูโซจะยะอ๋องมูละนะภะทิสะนะคุ6กุอะหลาอินทาสนะบะ တရေကိုမြနေ၃ပါအစနေရမူလာဝ၃ပါနေကာလ၃ပြင်းချင်းရာ၂၀အီရှိသွေကိုလွယ်ချက်မှတိစီအသည်တန်တရာမလွတ်ကြောင်းဒီပေါ့ပြန် ขันธ์5มาตะยุเมที่เวญญ์งาอินทธรรม์เมสินานาชาโกสิกะทะศีอตังอนันต์อะยะตะวิถีเสยยัญจันตวินเสยยัญ Miền dị cha dị na dị sa dị ya na cao dị tuy cho dị miên dị cha dị na dị sa dị ya na cao dị ấp nhị ế đề Nga yao lo ba sĩ ဒောသစိတ်မောဟစိတ်အလုံး بوا စိတ်အဒောသစိတ်တွေးတောစိတ်အတွေးအဲသေး6ယောက်၄ခုထုတ်သောစိတ်၄ခုတွင်သောစိတ်အိမ့်တဲ့ဉာဏ်စိတ်ဓာនុပသနာ အရှိကတရား7ပါးဥပေက္ခဝေဒနာမြေလုံးပါပေါ်သည်ဥပေက္ခဝေဒနာနာမပါပေါ်သည်ဥပေက္ခဝေဒနာခေါင်းပါပေါ်သည်ဥပေက္ခဝေဒနာရှားပါပေါ်သည်ဒုက္ခဝေဒနာ ကုမာပိုတိဒုက္ခဝေဒနာကုမာပိုတိအပြည့်ဧသေး6ယောက်သောမနတဝေဒနာမနောမာပိုတိဒောမနတဝေဒနာမနောမာပိုတိဥပိခာဝေဒနာမနောမာပိုတိ အတ္တိဧသည်၃ရာဝေဒနာနုပတနာအရှုကံတရား၉ပါးသမာဒိဋ္ဌိသမာသင်္ကပ္ပသမာဝါယာမသမာတတိသမာသမာဓိသမာဝาสသမာကမ္မန္တ သမာအာဇီဝလောကုတ္တရာမကင်းရှိပါနိဗ္ဗာန်ရောက်ချောင်တရားအဝိဇ္ဇာနစ် တမန်ယာဒိင်္ဂရဒုက္ခသစ္ဆမ တရားတော်နာကြွရောက်လာကြသောရဟင့်သူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယဘုံကလေးမြတ်စွာထိုင်ပြီးတော့အာယုံတစ်ပါးဆိတ်မသွားစီပဲနဲ့တရားတော်ကို၌ယူနိုင်ကြပါပြီ ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရ1382ခုဒဇုံမုံလဆန်းတည့်ရက်ခရစ်နှစ်2016ခုနှစ်16ဘိုင်း28ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပဏ္ဍိတမုဂိုလ်ဆရာတော်ဘုရားကြီးဤတရားထာနာအောင်ပန်းမြို့ဘုဂဝိပဿနာဓမ္မရိတ်သာ ဤအတွင်ဓမ္မဘုဇ္ဇနိယနေရာဌာန၌အောင်ပန်းမျိုးနှင့်ကောသကံတွင်တရင်တုံးစံပြတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောရိယာနယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိန်ပန်စင်လျက်မြို့မီမြို့ဖလူကြီးမင်းများတဲ့ကွာ ဘောဂဝိဘပဒနာဓမ္မယိတံအကျိုးတော်ဆောင်လူကြီးမင်းများအမှုထာ၍အောင်ပန်းမြတ်တရားပွဲဖြစ်မြောက်ရေးအဖွဲကြီးမှကြီးမှုချင်းပပြုလုပ်အပ်သောဟိုတယ်နင်းရွှေကြီးနနစ်ပြည့်အထိန်မှဘင်စမအကြိမ်မြောက်အထုဓမ္မဘူးစနိယအခါကလဓမ္မဒါနကုသိုလ်ရှင်များအဖြစ် အောင်ပန်းမြွရွတ်သိရွက်ွယ်ဥစံလွင်တော်မြမြင်ကြည်ဟိုတယ်နှင်းရွှေရီမိသားစုနဲ့တကွကြွရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှဆုပောင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇဏီရကာလအခါသမယ၌တရားရုံနာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်희ချမ်းသာခြင်းကိုယ်희ချမ်းသာခြင်းပြည့်စုံစွာနဲ့ อุว like well ินโตขอประกาศญาติเมทิสสารเตียาเมกูนาเลนนาနိုင်ຈະပါຊີนาໄດ້ອັນໃດເລຕິຈະပါຊີຕິໄດ້ອັນໃດເລດີဘວະດີຂັນດາမຊຶ້ງຈະກິນກູດຸກຂະກູເລສໄຖງອໍຈິດຈັນຈູກົກဘວະມຍາອາດທົ່ງໄນຈະပါຊີຫຼຸດຊີອຸຊວາມິດຕາໂພດໄປໄລပါເນາະ တစ္စာတရားတော်တို့ကိုဟောကြားရ၌တစ္စာလေးပါးမြတ်တရားတော်တို့ကိုဆေယမကုတယံဘူညံတော်မြတ်ဖြင့်ကိုတော်တိုင်အချွဲ့မဲ့ထိုးထွင်းသိမြင်အောင်မြင်တော်မူပြီးတတ္တဝဝေနေယာအပေါင်းတို့အားတစ္စာရေးအေးအမြိုက်ဆေးတော်တို့ကိုတိုက်ကျွေးတော်မူပေထသောမဟာကရုဏာတော်ရှင် ဘုရားယသဝဖြာရှင်ကိုရောမြတ်ကြီးဤဂုံတော်ခြေစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်တော်ပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမလင့်သောအ조ခြေစုအထူးတို့ကိုပေးစီတတ်သောဓမ္မ တရားတော်မြတ်တို့ဤဂုံတော်ခြေဆုတော်မြတ်စွာဘုရားရှင်ကိုရော့မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2563ခုနှစ်တိုင်တိုင်အတောရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းဆောက်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ခြေဆုတော်နှင့်တကားဥစဉ်အား ဤတစ္စာလေးပါးမြတ်တရားတို့ကိုကိုယ်တိုင်လေ့လာသိရှိနိုင်အောင်ယောဂိအပေါင်းတို့ရောကောင်းတို့အားလေယခုကဲ့သို့တဖန်ပြန်လင်ဟောပြောညွှန်ပြပြတတ်နိုင်အောင်နိဗ္ဗာန်ပြသွန်သင်ဆုံးမပြီးတော်မူကြကြသောဘဝတပါးတို့ گوئ လွန်အနစ်ဆရောက်သွားကြပြီဖြစ်သောမွေတဖခင်ကျေစုရှင်ကြီးနှင့်မွေသမီးခင်ကျေစုရှင်ကြီးတို့၏ကုန်ကျေစု ဆရာသခင်ဖြစ်တော်မူသောခြေစူတော်ရှင်အဂ္ဂမဟာပန္တိတ္တမဟုတ်ဆရာတော်ဖျားကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းခြေစူဆက်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သူယနေ့တရားတော်နားကြွရောက်လာကြသောတန်တရာဤဆွေတော်မြို့တော်အပေါင်းတို့အားခြေစူဆက်သောအနေနဲ့ ขอเจาะต่อไปธรรมเจตนายะธรรมบุษณียะธรรมทานะก้าวมุนิพพานสุณลุทาฑุขอสิดอสุขสุขสุขแกอุเซนอุดรก้าวนุตริเตียหอเตียนาเตียอลุดอมสะเก တရားပန့်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအားပူဇော်တော်အဖြစ်ဥစင်ကဂင်္ဂဝါလူသဲစုမကပွင့်တော်မူသွားခြင်းကြာပြီဖြစ်တော်ဘုရားရှင်တိုင်းဘုရားရှင်တိုင်းဟောကြားဆုံးမအပ်တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မေဒုဒ္ခဂရမအာလုံလည်းဟုတ်ချီအာယုန်ပြည့်ပြီးတော့ငါတို့သည်ဘုရားရှင်တိုင်း၏အဆုံးမဩဝါဒကိုငါတို့နာနှင့်ဆက်ဆက် ญาณปูโซขึ้นยะบีลูกดิโลนะล้งท้วยภีรนาอยู่กุโซจายอ๋องนะโมตัตตังภะคะวะโตอะระหะโตตัมมาตัมพุทธัสสะตัพพะปาปัตตาอะกะระณังกุตะละตะอุบะตัมปะฑา သစ္စိတ္တပရိယောတပနံဣတံဗုဒ္ဓ ాన သဒနံခန္တီပရမံတပိုတိတေခနိဗ္ဗာနံပရမံဝရန္တိဗုဒ္ဓာနဟိပပဇိတောပရုပခတိနသမနောဟတိဝိဟိတယန္တော อนุภาวโดอนุภกาโดปาฏิม okkh ิสาตํวโรมัตติญุตฺตาสะปตฺฏตมยปนติสตยนาตนํอดิสิฏฺดิสาอโยโกฯเอตํพุทฺธานาตาทนํဩဝါဒပาฏิม okkh ิเอกาตะโร Yisa Buddha Adida Sa Yisa Buddha Anagada Beso Banda Sa Yi Buddha Tapi Wanda Mi Di Aham Taba Baba Ta Alauzau No Aku Dogo Yang Aker Nam Aci Ma Piu Di Lagau กุตะละตะก้าวมุกุฑโธโกยาอุปะตัมปะดาอะจินปิสงสีจีนทีละกังยันตสะยัตตะปะริโยดัปะนังอะจินมิมิไซโกผุศีนสีจีนทีละกังอัตถิสีอิเอตังอีอะสงมะ방โดที ဘုဒ္ဓានံတွင်တော်မူကြည့်ကြကုန်သောရှင်တော်ဘုဒ္ဓမြတ်စွာဖရာရှင်တို့ဤသာသနံကြီးစွာသောအဆုံးအမတော်ဒီတိဋ္ဌိကသီခံချင်းဟုဆိုအပ်သောခန္တီခန္တီသီခံချင်းခန္တီသည်ပရမံမြတ်သောတပောအကျင့်ဒီ นิพพานกิเลสามญญิงเอจีนิพพังโกปรมัญญญอิหุ่ยพุทธังญัสสวาพะยาศีณโตติวะรันติขอတော်มูลจะกุงอิปะรูปะกาติตุระบาอัตตะโกตัฏฐะเลสีตอตุติปัพปะสิโดเยหันมีติ ဝံမြတ်တော်အကျင့်ကိုကျင့်တုံတော်သူသည်နှိခေါတိစင်စစ်မဖြေပရံသူရပါးကိုဝိဟေထယံတော်ကိုစိတ်ပင်ပန်းအောင်ညှဉ်းပန်းနှိပ်စက်လေရှိတော်သူသည်တမနောဗုဒ္ဓဤတပိသာတာဝကမြီသည်ဝံစိတ်နှလုံးငြိမ့်အေးချမ်းသာသူသည် နာဟောတိမဖြစ်อนุภาวတော်မสุสွဲ့မแก่แยင်းที၎င်းอนุปกาတော်မญင်းเส่မนိတ်เส่ချင်းที၎င်းပါฏิหมောက်ขิอจิมูลဖြစ်ตอกายวัซีมโนด้งหลีตอดวาระรุไนตํวรสาก้องซัวสร้างศีချင်းที၎င်း ဗတ္တသမိန်စွမ်းဘောဇေဤမတ္တဉ္ဒါသအတိုင်ရှိကိုတည်တည်ဤအဖြစ်သည်၎င်းပန္တင်းသတယနာတနစိတ်ငြိယဖြစ်သောနောကြောင်း၌နေခြင်းသည်၎င်းအဓိစိတ်ဒီစိတ်ကိုအစိုးရခြင်းသည်ဟုသောအဓိစိတ်တသိခါပရ၌ အာယောဂောစလုံးလပြုခြင်းသည်၎င်းအဋ္ဌိရှိဤတံဤအစုံမဘောင်းတို့သည်ဗုဒ္ဓနာံပြွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဖရာရှင်တို့ဤတာတနံကြီးစွာသောအစုံအမတော်ဒီဩဝါဒပါတိမောက်ခေ ဤဩဝါဒပါတိမောင်းဒေသနာတော်၃ဂါထာတို့ကိုဧခတားတော်တပ္ပိညုတရှိဉဏ်တော်မြတ်ဖြင့်ဟောကြားဆုံးမတော်မူအကုန်တော်အတ္တာကိညာဝလူသဲစုမကပွင့်တော်မူပြီဖြစ်တော်မူကြကုန်တော်ရေဘုရားစ အကျဉ်းမြတ်စွာဖျားရှင်တို့သည်၎င်းအနာဂတ္တာနောင်ပွင့်တော်မူလတ္တဖြစ်တော်မူကြကုန်သောရေဘုဒ္ဓသအကျဉ်းအရှင်မਿੱတ္တရာအသရှိကုန်သောမြတ်စွာဖျားရှင်တို့သည်၎င်းပိစုံဗန္နာပွင့်တော်မူစေဖြစ်တော်မူကြကုန်သော เยพุทธัสอจินอเชิงโกดมญัสวาพะย่าศีณฑุติละกองตันติทินชาปုံเตศีติโรมูจะบาเวกงอิอหังยุคนาณพญางาขันนาโกตุงาเมขอพะย่าตะบิดอติตัพพีขะไถอุฒตนอะล้องสงกงดอ တိဗုဒ္ဓဩဝါဒပါတိမောက်ဒေသနာတော်တို့ကိုသဗ္ဗညုတဆွေညံတော်မြတ်ဖြင့်ほจาဆုံးမတော်မူအပ်ကုန်တော်။ဝင့်တော်မူပြီဝင့်တော်မူလဒတ်ဝင့်တော်မူစေထူမြတ်စွာဖះယရှင်ကိုယ်တော်မြတ်ကြီးတို့ကိုဝန္ဒามိ กายวะสีมโนฉิเลยะ3ลีดวาระปณามภินึ่งชะอยู่จูเลสงโมล้วยศิครกร่อบาอิเมสวาภยา ကျောင်းဥဇင်းတို့ကရမရရှိဥစွာခုတရားပွဲမဆာခင်ကလေးမှာဘုရားကတော့သီလယူပြီးတဲ့နောက်တို့တော်ကတို့သာဓုတွေခေါ်လိုက်ရတာဘနဲ့ကျိန်ရှိသွားတယ် ပရိသသမုမ္ဗတရားရတ <ım Laser> mm. ာဆ like ိ <made k confused Hawaiian submarine> ုပြီးတော့သာဓုတစ်ကြိမ်မခေါ်ဘူးလားမခေါ်ဘူးလားဆိုတော့ခေါ်ပါတဲ့ဖေ။နော်။ဂျေစုတင်နေပိသနော်။ကြီးလိုက်ငားလိုက်ဖြည်တတ်လို့နော်။အဲ့ဒီကနေဒုတိယကြိမ်ဦးစင်းကအနန္တငားပါးကိုပူဇော်တော့တခါသာဓုမခေါ်ကြဘူးလားမခေါ်ဘူးလားနဏခါရှိသွားပြီမခေါ်ဘူးနဏခါရှိသွားပြီ အခုဩဝါဒပါတိမောက်ဒေသနာတော်ကြီး ਨੇ ဖျားကြောလိုက်ပြန်တော့တစ်ခါပါလို့ဟုတ်ပြီဘယ်နှကျင်းခေါ်ပြီးသုံးကျင်းသုံးခါပေါ့ကွာနော်သုံးကျင်းသုံးခါဆိုတော့33လေး6ကျင်းတောင်သာရုခေါ်ပြီးဘာဖြစ်လို့သာရုခေါ်တော့ဟမ်သာရုခေါ်နေဆိုတော့မလှုပ်တာ သာဓုဆိုတာပါလေကောင်းလီွတ်ကောင်းလီွတ်စာကြက်ထတာအဲ့ဒါနော်ကျက်စာကြည်တယ်လို့ပြောရမှာပေါ့ကောင်းလီွတ်ကောင်းလီွတ်စာုပ်ထဲရေးထားတဲ့အတိုင်းပြန်ပြောတာပါနော်သာဓုဆိုတာဝမ်းမြောက်ဝမ်းသာကောင်းလိုက်တာကောင်းလိုက်တာလို့စိတ်ထဲကနေပြီးတော့ခံစားပြီးတော့ စိတ um ်ကနေဖြစ်တဲーーママルル့ပီတိအဟုန်ကလွှမ်းခြုံပြီးတော့မနေနိုင်လွန်းလို့ပြုတ်အံထွက်လာတဲ့အာလုဇ္ကာလို့ဒီလိုအဓိပ္ပာယ်ရှိတယ်။တာရုခေါ်ရယ်ဆိုတာအမတ္တမဝမ်းမြောက်လွတ်စိတ်แท้မှာကြည်နူးလွတ်ပျော်ရွှင်လွတ်တာရုခေါ်တာ။ဒါပေမဲ့ခုတာရုနင်တို့ခေါ်လိုက်တာဝိจิตတန်းကြီး ဘယ်လိုခန်းစားလို့သာရုခေါ်လိုက်လေခုပ်ပြောပြောနိုင်လားတိုးတိုးပြောရင်မပြောနိုင်ပါဘူးနော်ရှိရဦးစင်ရအနန္ဒနန္ဒ၅ပါးကရော့လိုက်တယ်ကရော့ပြီးတော့သာရုခေါ်တယ်ဒါလည်းဒီကနတ်လူသာရုခေါ်စေတော်ဆိုလို့ဒူးလိုက်တာဘာမှမသိဘူးနော်ဘုရားနဖျာဆိုတယ်သာရုခေါ်လိုက်တယ်ဘောက်ဇာရွတ်ထဲမှာသာရုပေါ်လာတယ် ဒီတော့ဒီတာရုတွေဒါတို့တော်ကောင်းတို့အတိပယ်ရှိရှိအနှစ်သာရပြေဝါးစားနေတကယ်နှလုံးသားရဲ့ခံစားပြီးတော့ခုနဆူသွားတာဆူသွားတဲ့တန် zin သိပ်ကောင်းပါလေတိုင်ပင်ပေါ့မဟုတ်ဆိုတော့ကြပြဲပဲယွတ်ယွတ်စာပဲယွတ်ယွတ်သချင်းပဲဆူဆူတိုင်ပင်ကသိအရေးကြီးတယ်နော်ဘုရားတို့ဂီတာလိုဆိုဖိုးဖိုးတိုင်ပင်သွားမလားသတိဖိုးတိုင်ပင်သွားမလားနော်တိုင်ပင်မြန်မာတန် zin ဆိုရင်သာစီးနဲ့ဝါနော် အခုတိုင်ပင်သိကောင်းတဲ့မူလနဖြာသစ္စာနှစ်ခုအေးအေးလိတာတရားရွတ်ရမယ်တန် zin အတိုင်းရွတ်သွားတာကောင်းတယ်ဒါပေမဲ့တန် zin မှန်နေပေမဲ့ဘုဝိညာဉ်နဲ့မဝိညာဉ်နဲ့ကွာသေးတယ်နော်တရှင်းတစ်ပုတ်ကတန် zin မှန်အောင်တော့စူသွားတာပဲအခုတော့အိုက်ဒေါ်ရောပါရွေ့နေတယ်လို့ပေါ့ငါတိုင်လို့ရင်ဒီကောင်းနေအကုန်ပြုတ်ကုန်နော်တိုင်းမှာပြုတ်မှာအဲ့တော့ အလုံးတကယ်ဒီတခြင်းထဲမှာမူဝင်ရလားတကယ်စီးမျောပြီးဆိုနိုင်ရလားတကယ်တခြင်းထဲသူနဲ့တသားနဲ့ကြရလားနှလုံးသူ့နှလုံးသားနဲ့သူ့အစံနဲ့နော်သူ့အမူအရာနဲ့တတန်နဲ့တထက်ထဲကြရလားဆိုတော့အခုမူလနှဖျာဆိုသွားတာတိုင်ပင်တော့မှန်တယ်ဒါပေမဲ့အဲ့ဒီအခြေမှာတူတော်ကောင်းတို့နှလုံးသားမရောက်ဘူးအသိဉာဏ်ကမရောက်ဘူးမရောက်တော့တကယ်တော့မူလနှဖျာကနေစပြီးတော့ဆိုနေတဲ့တရားတိုင်းဟာခုတူတော်ကောင်းတို့အတွက် တကယ်တန်တရားကလွတ်မြောက်ကြောင်းကြီးကျယ်ခမ်းနားတ <laughs> ဲ့အသိဉာဏ်မျိုးကိုပေးထားတဲ့ဆာရွက်အဲ့ဆာရွက်ကတာမမဟုတ်ဘူးပေတကသုံးဘုံမှာလာတဲ့မြတ်စွာဘုရားအဆုံးအမရဲ့အနှစ်ချုပ်ခင်ဗျားတို့ကြွတူအဲ့ဒီအတိုင်းသိရင်အလုံးလိုချင်တဲ့နေဘံရောက်ဘူးအဲ့လောက်တန်ဖိုးရှိတဲ့စာသားကိုရွတ်နေမိပေမဲ့တန်ဖိုးရှိလိုက်တာလို့လည်းမခံစားမိဘူး อ๋อဒါကကြည်လိုပါလားလို့စိတ်ထဲမှာတရားကိုသိပြီးတော့ပီတိဖြစ်တဲ့တာဓုခေါ်ချင်းလည်းမဟုတ်ဘူးငါတို့ဒါတွေရွတ်ဖတ်တဲ့၃0 quyển ညလိုက်တာငါတို့ဘုရားထူကြလိုက်တာก้าวมนလိုက်တာလို့ကိုဘုရားကို့ฉีနဲ့ကို့လို့ရက်ကိုเจนั่นปิติဖြစ်တဲ့အตันမျိုးလည်းမဟုတ်ဘူးဆိုရင်မြင့်တို့တာဓုဟာအဋ္ဌိပ္ပံရှိတဲ့တာဓုလို့ပြောလို့ရပါဘူးညာ ကလေးမြမ္မာနိုင်ငံဗုဒ္ဓဘာသာဝင်တော်တော်များများအလုံးရေလိုက်ငားလိုက်တွားနေတာ water follow fifth fold ဟဲ့ကိုပိုင်အသိဉာဏ်ကိုပိုင်ပညာရအောင်စူးစူးနစ်နစ်ထူးထူးချွန်ချွန်ထက်ထက်မြက်မြက်ကြိုးစားရဲလူသိ क्षा နေအဲ့ဒီအတွက်ဘာဖြစ်သွားလဲဆိုတော့တော်တော်ကောင်းတို့တွေဒီသာသနာဒီဘဝမှာဒီသာသနာနဲ့လူဘဝရကြိုး မန္တရတဲ့လူပစ်ရှုံးသူတွေအဖြစ်ဘောကဏိကုံးချိုးရလိမ့်မယ်လို့မှတ်ထားပါသဘောပါလားသဘောပါလားဆိုတာတကယ်အရေးကြီးလို့သဘောပါလားလို့မိနေတာခုခင်ဗျားတို့ဘောကတမေညာဘောကမဟုတ်ဘူးနော်တဲ့တဲ့ပြောရင်ဒီဘောကနိဗ္ဗာန်ဝေနိုင်လောက်အောင်ခင်ဗျားတို့မှာအကြောင်းတရားတွေပြည့်စုံနေတဲ့ဘုံရှင်ကံရှင်ပါရမီရှင်ဘောက မြတ်စွာဘုရားသာသနာနဲ့ချုံမချုံလူအဖြစ်ရမယ။တစ္ဆာတရားတွေຫນାກွင့်။အဲရပါရပါဘုရားရပါရပါဘုရားရပါရပါဘုရားအဲ့လိုရနေခြင်းရဲ့ကိုဘွားရဲ့အတိမ့်ပဲဟာဘာလဲလို့ပြောရင်တကယ်တော့ဒီဘွားဒီသာသနာဒီဖရားလက်ထက်မှာနင်တို့ကြွရမယ်လူတွေလို့အတိမ့်ပဲရှိတယ်။အဲ့တော့ခုသာဓုကအစရေလိုက်ငါးလိုက်သာဓုတန်းကမတက်တော့ နေလို့မှနိဗ္ဗာန်ရနိုင်တဲ့အကြောင်းတရားတွေပြည့်စုံနေပါရင်တန်းနေနိဗ္ဗာန်အနာမကတ်နိုင်ခန်းတုံတုံခတ်ချာကြဆရာသမားများနဲ့တွေ့နေတော့တချို့ဆရာတော်သမတော်ကြီးတွေဥစဉ်တို့အများကြီးချင်းကပ်ဘူးတဲ့ဒါဥစဉ်ဘယ်သူမှဆရာမတိန်ဘူးလို့ပြောတာဘာဖြစ်လို့လဲဆိုတော့တို့နာသွားလိုက်ရင်မလိဒီဘဝပဲနိဗ္ဗာန်မရောက်နိုင်တော့တာလို့လူလူခုခေတ်ကြီးကမလွယ်တော့ပါဘူးကွာမင်းရှောက်လို့မရနေနဲ့တို့နာအားရတဲ့တန်ဘာသာမမြကြခဲ့ဘူး ဘကတုံတုံပေါက်ပေါက်တိုက်တော့တာမဟုတ်ဆရာတော်ကြီးဓမ္မဘမှာရှိတယ်ရှင်းလားဦးစိန်တော်ကယုံကြည်ချက်ရှိတယ်ယုံကြည်ချက်နဲ့တရားဟောနေလို့အတန်နဲ့နဲ့မာမယ်ဒါတော့သ í ခါနော်တူတော်ကောင်းတို့ယင်တဲ့ကိုစူးစူးနစ်နစ်ရောက်သွားစေခြင်းလို့တရားဟောတဲ့နေရာမန်ပါတဲ့ထန်ပါတဲ့ဟန်ပါတဲ့ခြံကတိုင်းကြဖို့လို့တဲ့မန်ရှိဖို့လို့တဲ့ရှင်းရခေါင်းဆောင်ကမှမန်မပါရင်အနောက်လိုက်တရားတစ်ခါတော့အိပ်ပြောကုန်မှာပေါ့တော့ပါလား အဲ့တော့ဥသေတော့ဒီဘဝနဲ့ဘုရားနိုင်ပံရနိုင်တဲ့ဘုရားလို့အကျွဲ့မဲ့ယုံကြည်တယ်။ဒီနေ့ကြားနာနေရတဲ့တရားတွေကနေပံရောက်ချောင်းတရားတွေပါလို့အကျွဲ့မဲ့ယုံကြည်တယ်။ငါဘာနေပံကိုရောက်အောင်လုပ်နိုင်တဲ့လူလို့အကျွဲ့မဲ့ယုံကြည်တယ်။အဲ့တော့ငါရှိမှရောက်နေတဲ့လူအလုံးကလည်းနေပံရောက်ရမယ်လို့အကျွဲ့မဲ့ယုံကြည်စိတ်နဲ့တရားဟောတယ်။အဲဒါဒူရှင်ပြဟောတာဘယ်သူမှမဘူးအမတူဘာယုံကြည်ချက်တည်းရဒီလိုရှိတယ် ทีเนาะเขมยารุป้อบ้อซาซะหนีหนีจ๋าหูอุซินุสိတ်แท้มาอ๋อะชုံจีชုံเนาะเมพยาไม่ฉิตยาไม่ตีเดหลูฤเนเขมยารุเนตันโบจินตั้วมะชินเนหนีจินตะหลูหนีจ๋าเดหลูฤยาตูรุลั้นตูรุตั้วมาตูรุตั้วเมลั้นชิบีดาเมรุเอไรตูรุลั้นเนนโหอ้ายตั้วมะลั้นมะตั้วไปตั้วมะรุปยบๆบิอๆตูรุๆบิอ nga da shi ya allu a kwe ro me a ne man ne ko ro yi ti ao the ba you tu ro wa do e si ba aku ba be yau nai ne ba wa le mat tha ba a ro ko bua ko tan bo ti bi do ai ti tan bo ne titan ne ခြင်းนี้မှုยุ่งกันမှုอาถุ้มหมู่ฤโลအပ်တယ်လို့မှတ်ပါ။နိဗ္ဗာန်ရောက်ခွင့်จုံနေပြီးဆိုไร้နိဗ္ဗာန်ရောက်จักမလား။မရောက်ပါဘူး။မရောက်သေးပါဘူးတဲ့။เนาะ။ရောက်နိုင်လောက်တဲ့อาถุ้มหมู่간ရောက်နိုင်လောက်တဲ့อาถุ้มหมู่ญีญันရောက်နိုင်လောက်တဲ့อาถุ้มหมู่วริยะหลုံลောက်တဲ့กัญญันวริยะအရင်မတိပဲ ਨੇ လိုချင်တဲ့ปั้นနိုင်ကို ရအောင်အဲ့တော့ပေါ်ပေါ်မနေနဲ့ဒီတော့တာတို့ခေါ်ရင်ဦးစင်းတို့မေးစရာတာတို့ခေါ်ပြီတာ ਨੇ ဘာဖြစ်လို့တာတို့ခေါ်တာလဲဘလို့ခန်းစားလို့တာတို့ခေါ်တာလဲဘလို့ទីလိုက်လို့တာတို့ခေါ်တာလဲဒါမေးရတော့ခုကူကိုလည်းပြန်မေးဟုတ်ပြီနော်သူများရောင်တိုင်းမရောင်နဲ့သူများခိုင်တိုင်းမလုံးနဲ့သူများပျော်တိုင်းအဟုတ်မတင်နဲ့ကိုယ်ပိုင်အသိနဲ့ကိုယ်တိုင်းသိနိုင်အောင်ကြိုးစား အဲ့ဒီတော့ဒီနေ့တရားတဲ့ဘုတ်လက်ဆောင်ပေးမယ်။ဘာလို့လဲဆိုအချိန်ကအများကြီးယူရတဲ့ရှေ့မှာဘုရားကြောရာရေသီလယူရာရေနမုလားနဖျာဆိုရာရေဦးစင်းကတရားဟောဖို့အတွက်ဏိဒံပြိုးနေရတာလေဆိုတော့အချိန်နေအများကြီးတွားတဲ့အတွက်လူရင်းကိုပဲပြောမယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဏ္ဍာတစ်ပါးကမေးလျှောက်မှုတယ်။မေးခဲ့တဲ့မိကွန်းကဘာလဲဆိုတော့ ကိဉ္စုဥပဒတံတိဋ္ဌံဒါကမိဂေါံတခုနားထောင်ထားဗောလေကိဉ္စုဥပဒတံတိဋ္ဌံကိဉ္စုနိပဒတံဝရံဒုတိယမိဂေါံတတိယမိဂေါံကကိဉ္စုဘောဝဇ္ဇမာနနံဒါတတိယမိဂေါံစတုထမိဂေါံကကိဉ္စု ဘဝဒတံဝရန္ဒီ။ကဲနင်းတို့ဘာသိတို့နင်းတ <laughs> ို့လည်းဘာမသိဘာလည်းဘာမသိနော်တကယ်ပြောတာအဲ့ဒါစာအုပ်ထဲရှိလို့ဖတ်တာလေနင်းတို့ပါဠိစကားကိုးစကားလည်းမဟုတ်ဘူးနော်သို့တော်တာမြတ်စွာဘုရားတရားဟောပါလို့ရှေးရှေးအစဉ်ဆက်ကဒီတိုင်းသေမိုးလာတဲ့အတွက်ဦးဇင်းကဒါကိုတက်သေးပြုတ်တဲ့အနေနဲ့ရွတ်ပြတာငါလည်းသိလို့မဟုတ်ဘူးဖတ်ပြတာ

အဲ <earth> ့တော့ဒါကြီးရွတ်ပြနေတယ်ဆိုတာခင်ဗျားတို့အတွက်ပါဠိတော်ဘုရားဟောပါလို့တသက်တူမြုံမြတာရွတ်တာရှင်းတယ်နော်အေး channel လူတွေလည်းဒီတိုင်းပါပဲစာထဲမှာဒီလိုပါတာပြန်လို့ order လဲလို့ပြောရတာအဲ့တော့အဲ့ဒါကိုအခုမြန်မာလိုပြောမယ်အဲ့ဒါမြန်မာလိုကြတော့ကိုတိုင်းသိဖို့လိုလာပြီနော်ပထမမေးခွန်းကကိဉ္စုဥပတ္တတံတိဋ္ဌံကိဉ္စု အဘယ်တရားသည်တဲ့ဥပဒ္ဒံတက်ကုန်သောဝဋ္ထုတို့တွင်သਿੱထံအမ ्य ဆုံးဖြစ်ပါတည်းအထက်ကိုတက်တတ်တဲ့အဲဒီမှာဘယ်ဟာအမ ्य ဆုံးလဲမှတ်ထားနော်နမတိကဘာလဲအထက်ကိုတက်တတ်တဲ့ထဲမှာဘယ်ဟာအမ ्य ဆုံးလဲဒုတိယမေကောဂိံသူနိပတ္တံဝရ ကိ S <S ada, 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 ada e ံတ e ုအပေတရားသည်နိပရနိပရနိပတတံကြာတတ်တဲ့အရာအောက်ကိုကြာတတ်တဲ့အရာတွေထဲမှာဘယ်အရာဟာအမ ्य ဆုံးလဲအဲ့တော့တစ်ကအဖြဲတဲ့တဲ့ထဲမှာဘယ်အရာအမ ्य ဆုံးလဲနိအောက်ကိုကြာတတ်တဲ့ထဲမှာဘယ်ဟာအမ ्य ဆုံးလဲโอเคနံပါတ်3ကိံတုပဝဇ္ဇမာနနအပေသူသည် ခြေဖြင့်ต okay. ัออัดတော်ပုဂ္ဂိုလ်တို့တွင်အမျက်ဆုံးလေကဲနံပါတ်၃ပါလေခြေဖြင့်ตัออัดတဲ့ထဲမှာဘယ်သူအမျက်ဆုံးလဲတိကအထက်တက်တဲ့ထဲမှာဘယ်ဟာအမျက်ဆုံးလဲအောက်ကြတဲ့ထဲမှာဘယ်ဟာအမျက်ဆုံးလဲခြေဖြင့်ตัออัดတဲ့သူတွေထဲမှာဘယ်သူအမျက်ဆုံးလဲနံပါတ်၄เกณฑ์ตุปวะฑะจันวรันติ นึกဖြင့်สังฆาปโยชน์ตัดได้ตัวฤดิเท่มาเป็นทุกข์อแหมะซုံးเลยเนี่ย नंबर 4อ่ะบาได้เลยเมฆวนเป็นทุกข์เสียทุกข์ป่ะมาไม่บล่ะเสียทุกข์ป่ะมาไม่เห็นเค้าไม่รู้ตีดล่ะเสียทุกข์ป่ะอภิเภียเสียทุกข์ป่ะอแท้ๆๆเท่มาเป็นอแหมะซုံးเลยไม่ติดหูออดจาได้เท่มาหรอไม่ติดหูดังเนี่ย ချေဖြင့်သွားတတ်တဲ့လူတွေထဲမှာဘယ်သူအမြတ်ဆုံးလဲ။မရစွာဘုရားတို့ဆိုဖြည့်တတ်လာပြီ။နော်ကိုတိတာကိုဖြည့်ကိုထင်းသလိုကိုဖြည့်တိတာတော့မဟုတ်ထင်းတာ။နော်ဟုတ်ကဲ့လား။နေလို့လေကိုထင်းတာကိုပြောရမှာဘုရား။တိတယ်ဆိုတာပညာဖြင့်ပိုင်းခြားသိမှအသိလို့ခေါ်တယ်။နော်။စောက်ထဲရဆိုရင်လေဟိုစာအုပ်ကဒီလိုဆိုတယ်။ဒီစာအုပ်ကဒီလိုဆိုတယ်ဒီလိုပြောမှာ။မဟုတ်ရင်လေဟိုဘုန်းကြီးကပြောတာကြားဘူးတဲ့ဒီဘုန်းကြီးကပြောဘူးပြောတာကြားဘူးတဲ့ဒါပဲ။အဲ့ဒီလူမှမဟုတ်ရင်ကိုပိုင်ထင်မြင်ချက် အခုခြေဖြင်သွားတဲ့လူတွေတွေထဲမှာဘသူအမျက်ဆုံးအမျက်ဆွာဘုရားအမျက်ဆုံးခဲရရတဲ့ကိစ္စမရှိဘူးကိုဖြင်းနေတာဖြင်းနော်မှန်လို့လဲငါဘာမှဆူမချသလိုမှားလို့လဲဘာပြစ်ဒဏ်မှမပေးဘူးတို့တော့ကိုပိုင်တွေးခေါ်မှုဉာဏ်တော့ရှိဖို့လို့တယ်โอเคစကားပြောတတ်တဲ့လူတွေတွေထဲမှာဘသူအမျက်ဆုံးလဲဟောရဆိုနေတော့နောက်အဖြေကအဖြေကအမျက်ဆွာဘုရားပေါ့နော်အဲ့တော့အမျက်ဆုံးဆိုတော့ဘုရားပဲထားလိုက်တာပေါ့ အဲ့ဒီမှာနင်တို့လိုပဲရမ်းဖြီးတဲ့ပုံကုတ်တယောက်ရှိတယ်နော်ထင်းတာဖြီးတာဟိုကွာနော်ထင်းတာဆိုတာသိတာမဟုတ်ပဲနဲ့နော်တချို့အမေးဖြီးကြီးကောက်ကောက်လုပ်နေကြပြီးထင်းရရမ်းတုံနေတဲ့လူတွေတပုံကြီးပဲအဲ့ဒါဟိုပညာရှိထင်းနေတဲ့လူတွေလည်းရှိသေးတယ်နော်ထင်းရရမ်းတုံနေတာသိတာမဟုတ်ဘူးအဲ့တော့အားလုံးအခုလာမယ် နသာတပါးကကြားတဲ့အနေဝင်ဖြေလိုက်တယ်ဗိဇံဥပဒ္ဒတံသิท္ထံဥဋ္ဌိနိပဒ္ဒံဝရံဂါဝေါဘဝဇ္ဇမာနနံပုတ်တော်ဘဝဒေတံဝရဝရတ္တီဘဝဒေတံဝရတ္တီတဲ့နသာဖြေလိုက်တာမြန်မာလိုပြန်ပါမယ်မပြန်မချင်းလို့မသိပါဘူးနော် အဲ ab, ့တော့ပထမအဖြေကဘာလဲဆိုတော့ဘီဇံဥပဒ္ဒတံတစ်ထံအထက်ကိုတက်တက်တဲ့အဲဒီမှာမျိုးစေရအမျက်ဆုံးတယ်။ဘာအမျက်ဆုံးမျိုးစေရဆိုမျိုးစေလေးမြေကြီးပေါ်မှာချလိုက်အပင်ပေါက်မလာဘူးလားပေါက်လာပါဘူးပေါက်လာတော့အဲ့ဒီပင်ကလက်နေအသီးတွေသီးအပွင့်တွေပွင့်ဟင်အခုနေတော့အတွက်စားစရာတောက်စရာရိတ်ခါမရဘူးလားအေးအဲ့ဒါကြောင့်အပင်အပေါပေါက်အပေါကိုတက်လာတဲ့အဲဒီမှာမျိုးစေ မျိုးစေးရအမျက်ဆုံးတဲ့အမေဒီနတ်သားပြောတာဟုတ်တုတ်တုတ်နော်ဒီမျိုးစေးမရှိရင်너အကုံငါကုံမီသေခြင်းဆိုးသေကုံမီဒီကောင်မရှိတော့မှမဟုတ်ဘူးအဲ့တော့အပင်ဟာအရေးကြီးလားမကြီးဘူးလားကြီးတာပေါ့အဲ့လောက်ကိုမသိတဲ့လူတွေတွေးသမ ्या အပင်ခုတ်လို့အခုနော်အကုံဒုက္ခနဲ့လာလာနဲ့တွေ့နေပြီလေနော်နောက်ထပ်ဆက်ထပ်ပြီးတော့ဒီထက်ခုတ်ရင်အကုံသေခြင်းဆိုးသေဖို့ပဲရှိတော့တယ် အဲ့တော့လောကမှာဘသူသေးသေးငတေမာပြီးရောဆိုပြီးမျိုးစေ့တွေသတ်နေတဲ့သူတွေမရှိဘူးလားရှိပါရဲ့အေးအဲ့တော့အဲ့ဒါသတိထားဖို့လိုတဲ့နတ်သားကဒါသူဖြည့်လိုက်တာဒါလည်းကောင်းသောဖြည့်ခြင်းတစ်ခုပါပဲနော်အထက်တက်တက်ထဲမှာပါအမျက်ဆုံးမျိုးစေ့အမျက်ဆုံးဘသူကဖြည့်တာလဲနတ်သားဖြည့်တာအမျက်စွာဘုရားဖြည့်မုန်သွေးဘူးနတ်သားကမီးတယ်နတ်သားကဖြည့်တယ်ကြတဲ့နတ်သားတပားကဝင်ဖြည့်တယ်ဒုတိယကဘုဒ္ဓိနိဗ္ဗာဒတံဝရ အောက်ကိုကြားရတဲ့ထဲမှာမိုးကြီးဇက်ကအမြတ်ဆုံးပါလေမိုးကြီးဇက်ဟုတ်တယ်လေမျိုးစိတွေဘလောက်ခြားတာခြားတာမိုးမရွာရင်ဟမ်တည်မှာမင်းနော်မိုးဟာအရေးကြီးလားမကြီးဘူးလားကြီးတယ်မိုးខောင်ကြီးနော်သုံးနှစ်သုံးမိုးလောက်ခေါင်လိုက်တာနဲ့လူတွေအကုန်ဒုက္ခရောက်ကုန်တော့မှာနောက်ဒီမိုးကြီးဟာဘလောက်အရေးကြီးလဲဆိုတော့နည်းနည်းလေးပြောပြမယ်အများကြီးလဲပြောကြင်မရဘူး နော်ဒီနစ်နစ်စင်ယွာနေတဲ့မိုးရီဆိုတာကဟိုးပင်လေသမောက်ဓရရဲကနေအငွေ့ပြန်တက်လာတဲ့ရေတွေဒါတော့အာလုံးသိတယ်အဲ့ဒီတက်လာတော့ဘာလဲဆိုတော့အဲ့လောက်တွင်သိလို့မရဘူးပင်လေသမောက်ဓရထဲမှာခင်ဗျားတို့ကျွတ်တို့အတွက်လိုအပ်တဲ့ဗိုက်တာမင်နေသတ္တုဓာတ်ဓာတ်တွေအကုန်လုံးကသမောက်ဓရရေထဲမှာရှိတယ် အဲ့တော့အဲ့ဒီသမုဒ္ဒရာတွေကအငွေ့ပြန်လာတော့မှ nitrate တို့ potassium တို့ calcium တို့အဲဒါ chemistry သမားဆိုခက်တည်နေပြောတယ်နော်အဲ့ဒီဓာတ်တွေအဲ့ဒီဓာတ်တွေမိုးရေတွေကနေကောင်းကင်ကနေပြန်လာပြီးတော့မင်းတို့ဒေသာအသီးသီးမှရွာချမှမြေကြီးဩဇာဖြစ်တာမျိုးမြေဩဇာမြေတွေကလာတယ်မထင်နဲ့အယက်ကြတော့ကြီးမိုးမရွာရင်မြေတုံးပြီလို့သာမှတ်ထားရှင်းလားရှင်းပါပြီသူတို့ပလဲတတ်မြေဩဇာလည်းမကဲနိုင်ဘူး နော်အခုမြန်မာဩပါလဲမကယ်နိုင်ဘူးကြိုက်တဲ့ကောင်လာခဲ့မိုးမရွာရင်သေပြီရှင်းလားရှင်းပါဘူးအဲ့ဒါကြောင့်နတ်သားကပြောလိုက်တာနေတို့ငါတို့အဲ့အတွက်မိုးရီမိုးပေါက်ဟာအရေးကြီးလားမကြီးဘူးလားရှင်းပါဘူးအခုနေတို့တောက်နေတဲ့ရေချိုးလေးဒီရေချိုးမရှိလဲအကုန်ဒုက္ခရောက်တော့မှာနော်အဲ့ဒီရေချိုးလဲကောင်းငယ်အားကြားတဲ့မိုးရေကပြန်ပြီးတော့ရဖေးပြန်ပြေးပေးနေလို့အဲ့တော့သူပြောတာအတိတ်ပဲရှိမရှိ ရှ <OR> example, ိတဲ e ့ရမ <The> <O> ် ical ical းပြေတယ်ဆိုပေမဲ့သူလဲသူအထိုက်လောက်ပညာရှိတယ်။သဘောပါလား။ပါပါပါ။အဲ့တော့အထက်တက်တဲ့တိုင်းမှာဗာအမျက်ဆုံးမျိုးစီအမျက်ဆုံးအောက်ကိုကြတတ်တဲ့အထက်မှာမိုးရီမိုးပေါောက်ဟာအမျက်ဆုံးတတ္တရာကဂါဝောနိပတတံဝရံနိပတတံရှင်းဖြင့်သွားတတ်သောသတ္တဝါတို့တွင်ဂါဝောလွားသည်မြတ်၏။ အဲ့ဒါဟိုကိကပေါ့ဒီကျတော့တရုပ်ပြာထွန်ဆက်ဝင်လာတော့မတတ်နိုင်တော့ဟင်နွားမရှိရင်စိုက်လို့ပြိုးလို့လဲသေလို့ပိုးလို့လဲအဲ့ဒါတစ်ခစ်တစ်ခါမှနွားဟာအလွန်အသောဝင်ခဲ့ဘူးပါလေနော်လူကိုအကျိုးပြုတဲ့သူ့နို့လဲတောက်ကြတယ်သူ့အသားလဲစားကြတယ်သူ့ကိုလဲတစ်ချိန်လုံးခိုင်းတယ်နော်ခရီးသွားလဲနွားနဲ့သွားတယ်ပစ္စည်းတွေလဲနွားနဲ့တယ်လယ်စိုက်တော့လဲနွားနဲ့စိုက်တယ်ကောက်ရိတ်တော့လဲနွားနဲ့ရိတ်တယ်နော်အဲ့ဒါနွားဟာ ချင်းနဲ့သွားတဲ့သရဝရတွေထဲမှာအမျက်ဆုံးဒါမှမဟုတ်နှွားကိုကိုရဲ့ဘာသာတောင်ရှိတာဘုံกว่าဒါလည်းသူ့တူသူ့အနေသူတော့နီလန်းကြရဲသဘာဝကြရဲအဲ့တော့အခုခေတ်စက်တွေထုံးကားလာလို့ဆိုတော့စက်ထုံးကားလာတော့သူတို့ဘာဖြစ်လို့ဆိုတော့နှွားတွေယောင်ယောင်းဆိုတော့နှွားကမြဲ့ရိပ်ကျွေးရင်ရတယ်ခိုးဆက်က diesel လဲလို့တယ်အင်ဂျင်ဝိုင်လဲလို uh ့တယ်ပန့်တော်ဆဲရလဲတရက်ဆုပ်တရုပ်ဆက်ကတခါမောင်းတခါလဲရတယ်ဟမ်ရေကောတနုကြီးပွားပြီးမှတ်နေတယ်သေခြင်းဆိုးသေဖို့เนาะရှိသပြနွားတွေရောင်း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 ကုန်ပြီနွားလဲကုန်ပြီဆိုတော့နွားကမြေဩဇာပြန်ဖြစ်ပေးသေးတယ်သူတို့သူတို့စားတဲ့မြက်မြက်ကနေမစင်စွန့်စွန့်နဲ့မစင်ဟာမြေဩဇာပြန်ဖြစ်တဲ့နွားကခင်ဗျားတို့အများကြီးအကျိုးပြုတယ်ဒါပေမဲ့အခု ပါလို့နွားနဲ့လုံနေပါလေစက်မှုလေယာဉ်လို့โอเคလို့ဆိုတော့ဟိုစက်ရောင်းစားတဲ့အဖေကကြီးပွားတယ်နော်ပေါ့ဆိုလာရက်၄၉ကတရုတ်စက်ငါကတော့မြိတ်အချာနာဆိုဘာမှမသုံးအကုန်လွန်ပြလိုက်တယ်ငါကတော့ చైనా လာမလူ ਨੇ တခုမှမသုံးရှင်းတယ်တော့တဘောပေါ့သလားအဲ့တော့ကောင်းပြီအခုအဖြေလေးပဲသဟာဇာတာဖြစ်အောင်တွားကြအောင်ဆိုကျန်တာဆက်သွားရင်ငါဒီနေ့ညပြန်အမ်းမှာမဟုတ်ဘူး နော်တရားပွဲတစ်ပွဲတစ်လုံးတစ်လုံးမှာအ우စင်းရမင်းတို့အတွက်ပေးเสียဘုံသူဒါတွေပြောเสียအသည့်တွေအများကြီးပဲအဲ့တော့အခုနှက်သားဖြည့်လိုက်တာမိကွန်၃ခုဖြည့်ပြီးတော့မြတ်နမတေးလွယ်လွယ်ဖြည့်ကြွယ်လွယ်ဖြည့်ခြေစွတ်တင်လာတဲ့ရရကတော့ရဲ့နော်နမတေးဘာလို့အထက်ကိုယ်တက်တဲ့ထဲမှာဒါလေးတော့ပါအောင်ပါပေါ့ သိတာ रे န ja. eh? ေတ ah no? ို့ပွဲရလာတာကွာအပြေကျက်ပြီးဖြေလာတဲ့ဟာတွေ။နော်မေဂွန်ပြောက်တာနဲ့အကုန်ကြ။ဟင်?ကြိတ်ကအမှန်နေကမှမှန်မှမှန်မှကျက်သွားပြီးဟိုရတော့မှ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 ဘာမှမကြည့်ဘူးတောက်တောက်ကြည့်။ဒါနဲ့ဒါနဲ့ပွဲရလာတဲ့လူတွေမြသိတာရဗျာ။နော်အခုအပြေတစ်ခုလည်းကျက်ထားတဲ့မျိုးစိနော်မျိုးရီ အာတော့သိတာသိလိုက်ရှင်တာပဲနော်ဒီလူတွေနဲ့ဆရာလောက်ရတာတော့တိတ်ခါကြတာမရှိဘူးနော်ခစ်ပြက်ကြီးတဲမှာလူဖြစ်လာတော့အကျင့်ပြက်တွေနိ3အဖက်ဘက်ကတွေးကြည့်နော်သူအဖြစ်မမှန်ဘူးလား အိမ်မ <in> e> no? <mumbles> ှ in <ina> ာဥလ <ername> ားမိမ့်မှာမတယ်ဖျားပြီမှာပေါ့နော်မန့်သလားလို့မေးမမှမဟုတ်ဖျားလို့မပြောနော်ဒါလည်းနေလို့ကြောင်း၅ပြီးသားကဲနံပါတ်၄နံပါတ်၄ဘေးကွန်ပါတယ်နှုတ်ဖြင့်ပြောတတ်တဲ့လူတွေတဲမှာဘယ်သူအမ ్య ဆုံးနေအဲ့ဒါတော့ပုတ္တောဘဝဘဝဒေတံဝရဒိပုတ္တောသာသည်တဲ့ယင်လိုက်ဖြစ်တဲ့သာရဲ့ပြောစကားဟာ အမရဆုံးနဲ့မိခင်ဖားငယ်နိုင်ဟာသာသမီလေးတွေရဲ့ပြောစကားနော်သာသေရုပ်ကြီးတီတာမြီသားမယ်မယ်မလီလေးမလီလုံးချလိုက်နင်တို့ကနင်တို့တတ်ပြီးသားဆက်တာလုပ်လိုက်တော့နော်အဲ့တော့စကားပြောတဲ့ထဲမှာမိဘတွေကသာသမီပြောရင်အကုန်လုံးကြည်ပြူနော်ဝမ်းမြောက်ပီတိမဖြစ်ဘူးလားငိုမွေးတဲ့သားလေးစကားပြောလာပြီစီတီတတာပြောလာရင်ကိုမလီငါသားကြီးကဘလို့ပြောတာငါသားကဘလို့ဆိုတာနဲ့အဲ့တော့ လူတွေရဲ့ဝမ်းကိုစိတ်နှလုံးကိုနှစ်သက်ကြည်နူးစေတတ်တဲ့စကားပြောတတ်တဲ့အထက်အမြတ်ဆုံးဒါကအမြတ်ဆုံးတဲ့ဒါကဘသူကဖြည်လိုက်တာအဲ့တော့ဒီနှစ်ပန်းဖြည်တဲ့အဖြီးနဲ့အကြင်မြတ်စွာဘုရားဖြည်လိုက်တယ်ဘသူအဖြီးကပို့ပြီးတော့တို့အတွက် တန်ဖို့ရှင့်တိုင်တည်းရုံသလားရုံသလားဘာဖြစ်လို့မြတ်စွာဘုရားဆိုတာဘယ်လိုပုံကမျိုးသဗ္ဗညုတဉာဏ်ဒါလေးမှတ်ထားเนาะသဗ္ဗညုတဉာဏ်ဆိုတာက तू မ widetilde တဲ့အရာဘာတစ်ခုမှ तू မတတ်တဲ့ပြည်ညာ မရှ <yy> um ိဘူးတလောကလုံးကိုတသိနာလေသူလို့အဓိပ္ပာယ်ရဟုတ်ပြီနော်အဲ့တော့လောကမှာမြတ်စွာဘုရားတဲ့ဉာဏ်ပညာကြီးကျယ်တဲ့ပုဂ္ဂိုလ်မရှိဘူးဒါဖြင့်ဒီပုဂ္ဂိုလ်ရဲ့အပြီဟာငါတို့အလုံးတွက်အကျိုးရှိနိုင်မရှိနိုင်မရှိနိုင်ပါဘူးအမှန်ဖြစ်နိုင်မဖြစ်နိုင်အေးဖြစ်နိုင်မဖြစ်နိုင်လို့မေးရတဲ့ကိစ္စကအကြောင်းရှိပါတယ်မြတ်စွာဘုရားရှင်ကိုတော်များကြီးကိုတိုင်းကိုကပြောထားတယ် nga thi tabe nyuta nyan pain shin aloung song ti aloung song myin ne de daime aloung song ti de aloung song myin ne so de nga pyo dai min do ma youn ne de ke know shin la phaya pyo de so pi do youn wa ma la ko pain ati ne youn wa ma la ko pain nyan ne sin za da aw twei che twei kho da aw myo myin da aw tong tat da aw cho sa tha pho lo de aku ji တိတ no? ်တန့်ဖိ no ု့ရှိလို့ဒီတရားကိုခေါ်တာနော်နံပါတ်1မေခွန်းရဲ့အဖြေကိုနတ်သားကမျိုးစိလို့ဖြေတယ်နံပါတ်2မေခွန်းရဲ့အဖြေကိုမိုးရေပောက်လို့ဖြေတယ်နံပါတ်3ကိုနှွားလို့ဖြေတယ်နံပါတ်4ကိုသားလို့ဖြေတယ်မျိုးစိမိုးရေနှွားသားဒါကဒီတို့မှတ်မထားအဲ့တိုင်မှတ်ထားလိုက်နော် no problem ပ no, ြဿနာမရှိဘူးနောက်ဟာတော့အရေးကြီးလာပြီ အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဖြေတော်မှာမြတ်စွာဘုရားဗန်လဲဆိုတော့ဝိဇ္ဇာဥပ္ပတ္တတံသิท္ထာအဝိဇ္ဇာနိပတ္တတံဝရံတံခောဘဝဇ္ဇမာနံဘုဒ္ဓောဘဝဒီတံဝရောတိဒါမြတ်စွာဘုရားဖြေလိုက်တဲ့အဖြေနော်ပါဠိတော်မှတ်ထားမြန်မာလိုဘာသာပြန်မယ် ဝိဇာဥပဒ္ဒတံသิท္ထာဥပဒ္ဒတံအထက်ကိုတက်တတ်သောအရာတို့၌ဝိဇာဝိဇာတိသิท္ထောအမြတ်ဆုံ <laughs> းဟောအထက်ကိုတက်တဲ့နေရာမှာပါလေဒါပေမဲ့ဝိဇာဆိုတာပါလေနံပါတ်1

ဘာလေရကန်းစင်တောင်းတို့ဘာညာကိုက်ကွအစ္စဂေါနာတို့ရှောက်ပြောနေတဲ့ဟိုအကောင်นี่မစားရวะကပန်းစိတ်ကူးရင်ရေသာခိုးအချောင်းလိုက်သမာတွေကြိုက်တဲ့ဝိဇ္ဇာ ड़ी ဆိုတဲ့ဟာကိုပြောတာလားဟုတ်ပါဘူးဟုတ်ဘူးအဲ့ဒါဝိဇ္ဇာမဟုတ်ဘူးနော်ဟုတ်ပါဘူးအဲ့တော့ဝိဇ္ဇာဆိုတာကြက်ဝိဇ္ဇာဆိုတာပါလေအမှန်ကိုမတိတယ်ဒါပြင်ဝိဇ္ဇာဆိုတာ အမှန်ကိုသိတာဒါယိုးယိုးလေး very simple ယိုးယိုးလေးပြောရင်အမှန်မသိတာအဝိဇ္ဇာအမှန်သိတာဝိဇ္ဇာအဲ့တော့တတဝါဒီတဖြည်းဖြည်းယုံညာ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 ပြီးတော့အောက်တန်းကျသွားတာဘာကြောင့်အဝိဇ္ဇာအဝိဇ္ဇာဒုစကားမဟုတ်ဘူးမြန်မာလိုပြောအမှန်တရားကိုမသိဘူးโอเค ဒါဖြင့်တတဝါရီတဆင့်နဲ့တဆင့်မြင့်တဲ့မြင့်တင့်တဲ့တင့်ကျင်ရင်ဒါဖြင့်အထက်တက်ခြင်းဘာလိုအပ်လဲအဝိဇ္ဇာလို့ရအမှန်သိဖို့လို့ရအောက်ကြသွားတာဘသူကြောင့်လို့ဟောစိုးစိုးကနင်တို့ဘာလို့တာရုခေါ်တယ်လဲလို့မေးတာအဲ့ဒါပဲတီးပြီးခေါ်လိုက်တာလားမတီးဘဲခေါ်လိုက်တာဘယ်သွားခြင်းလို့ โอ้อายาไดมาไม่ต <laughs> ีไลไม่ตีบาดาถ้าหนีじゃยินชินละชินပါเบ๊ทบอบอกละอ๋อครับทีนี้โดลันยี้ตมะรี้ ထောင်ကြခံအနှိတ်ဆက်ခံအညူဇုခံအဆောင်မြောင်းခံနော်လှုပ်လှုပ်ရှိသူတို့ကြီးအဖန်ခံပြီးဘာလို့ဇွတ်တော်လန်နေကြတာလဲပျောဒီသူတို့ကအမှန်သိတော့လောကကြီးပျက်စီးနေတာဆုံးရှုံးနေတာနစ်နာနေတာသိလို့လောကကိုမြင့်တင်ခြင်းလို့သူတို့ဘုရားတွေစရေပြီးတော့ကဲနေတာ တော်ပါလားပါပါเออเอ๊ะแล้วอาหลงเมนโนอ่ะไม่ติดไลไม่ติดภาษาณีย์ก้าวหล่าเสียอาจารย์อยู่ပါค่ะณีเลยอ่ะไปกลิฏิฤๅษีอ่ะไม่มีดิอะกูเมนโนณีณีได้ล็อกป่าววินจินนี่กูမြန်မာနိုင်ငံကြီးဟာโต๊ะတက်ณีတယ်ထဲมาပါလားဆုပ်ยုံณีတယ်ထဲมาပါဆုပ်ยုံပါค่ะก้าวณีล่ะเป็ดซี้ณีเป็ดซี้ပါค่ะอ๋อភีရဲไล่ดาณีโนအကုန်လုံးတော့ဟိုကဖန်းတော့มาပါနော် httparty ဖြတ်မှုဆိုလား66ခါကြီးဆိုလားဘာဆိုတကယ်ပဲခုနင်တို့အဲ့လိုဖြीနိုင်တာကိုငါဇာတ်ခွခေါ်တယ်ဒါပေမဲ့နင်တို့အဲ့တာကိုအယ္ဇာခံပြီးဖြीနေတာလားမဟုတ်ပါဘူးပြည်မှာနိုင်ငံကြီးပြစ်စီနေပါပြီလို့အယ္ဇာခံနေတာလားမဟုတ်ပါဘူးပြည်မှာနိုင်ငံကြီးအောက်တန်းကျနေပါပြီလို့မင်းတို့ကဂုံယူနေရတာလား ဒါဖြင့်အောက်တန်းကျနေတယ်လို့သိရင်ဘာလုပ်ရအောင်။သိရပါဘူး။အေးအောက်ကျနေရင်မြင့်တင်နိုင်အောင်ကြိုးစားမှန်းနေရင်မှန်အောင်ပြင်ရမယ်။ရှင်းလား?ရှင်းပါပြီ။အဲ့အတွက်ဘာလုပ်ရလဲ။အမှန်သိဖို့လိုတယ်။ဘာလို့လဲ?သိရပါဘူး။ဒီအလုပ်ကိုဘာလို့လုပ်တာလဲ?ဒီစကားကိုဘာလို့ပြောတာလဲ?ဒီကျန်ကိုဘာလို့ကျန်တာလဲ?အမှန်ကိုသိရပါမယ်။အဲ့တော့ဝိဇ္ဇာဆိုတာ မတ်တာအသိပညာအလိမ္မာလို့မှတ်တာဗါရဲ့အသိပညာအလိမ္မာဝိဇ္ဇာဆိုတာအသိပညာအသိပညာအလိမ္မာအသိဆိုတာကအသိပညာပညာဆိုတာကအတတ်ပညာအသိပညာအတတ်ပညာနောက်တစ်ခုကဗါလဲအလိမ္မာ အလိမ္မာဆိုတာလိမ္မာပန်းနတ်ချင်းလိမ္မာပန်းနတ်ချင်းရဲ့အင်္ဂါရမသတိရှိခြင်းဝရီယရှိခြင်းဂုန်နေပါတယ်သူအကျဲ့ချဲ့အများကြီးချဲ့အဝိဇ္ဇာကိုတစ်မျိုးလည်းပြောတယ်အဝိဇ္ဇာဆိုတာမေလျောခြင်းပေါ်ဆာခြင်းပြန်ပြောမေလျောခြင်းပေါ်ဆာခြင်းဝိဇ္ဇာဆိုတာကမမေမလျောမပေါမဆပြန်ပြော အဲ့ဒါကိုပဲပြည့်ပြုံစုံတော်တော်အောင်တို့နားလည်အောင်ပြောရင်အတိပညာအလိမ္မာပြန်ပြောအတိပညာအလိမ္မာမေ့တယ်ဆိုတာသတိမရှိတာနော်ရော့တယ်ဆိုတာကလုံလဝရိယမရှိတာပေါ်ဆာနေတယ်ဆိုတာပညာမရှိတာသတိမရှိဝရိယမရှိပညာမရှိပညာမရှိလို့ပေါဘော့ဆာဆနေရတာအခုတလုံးလေးပဲမင်းတို့နားလည်အောင်ပြောလိုက်မယ် ကျေးဇူးရှင်ဘိုးဘုတ်ဆရာတော်ဘုရားကြီးဌာနမှာကျေးဇူးရှင်ဘိုးဘုတ်ဆရာတော်ဘုရားကြီးမပြတ်တပည့်သာသာဝကတွေကိုဆုံးမလေရှိတဲ့ဇာ गा ရှိတယ်အ tei မဥကင်အဲအဲ့ဒါမှာပြောတာလားအဲ့ဒါမှာပြောတာလားကျေးဇူးတင်တယ်နော်အဲ့လိုပြောစရာတွေမကုံအောင်ငေါအောင်လုပ်ပြည်နော် အတိမအုပ်ကင်ဆိုတာနင်တို့ငါတို့အလုံးဟာမတည်မဲ့သူတွေလားတည်မဲ့လူတွေလားတည်မဲ့လူတွေပါလားတည်ပြီးပြက်ကြရောလားမတည်ပါဘူးပါလားတည်ပြီးတဲ့နောက်တန်တရားဆိုတာရှိမှရှိရှိပါရဲ့ပါလားအဲ့တော့ကိုကိုကိုစဉ်းစားစမ်းတန်တရားမှာဆုတ်ယုတ်ခြင်းလားတိုးတက်ခြင်းလားဆုတ်တက်ခြင်းပါလားကြာရှုံးသူဖြစ်ခြင်းလားအောင်မြင်သူဖြစ်ခြင်းလားအောင်မြင်သူဖြစ်ပါရဲ့ပါလားတစင်းနဲ့တစင်းယုံညံ့သွားသူဖြစ်ခြင်းလားမြင့်မြတ်လာသူဖြစ်ခြင်းလား အဲ့တော့မြင့်မြတ်သူဖြစ်ဖို့အောင်မြင်သူဖြစ်ဖို့အထက်တန်းတက်နိုင်ဖို့ဘာလုပ်ရတုန်းအသိဉာဏ်ဝိဇ္ဇာလိုအပ်တယ်။အဲ့တော့နင်တို့မသေးဘူးလားသိမှာလားသိပါပါဘယ်တော့သိမှာမသိတော့အေးဆေးနေပေါ့ဟမ်အေဇေဝကိစ္စမာတ္တဗံကောဇဉာမရဏံသူဝေ နေသေးမလားဘယ်သူသိတော့မသိပါဘူးဘာမှမသိတော့အေးအေးစေးစေးနေရမှာလားအေးတကြီးလုံးရမှာလားအေးတကြီးဘာလို့အဲ့ဒီအတိညာဝိဇ္ဇာရှိဖို့အแท่တက်တဲထဲမှာဝိဇ္ဇာဝိဇ္ဇာအတိညာမရှိဘဲနဲ့နင်တို့အแท่ကိုတက်ဖို့ အဲ့ဒီအထက်ကိုမတက်လန်းနိုင်ပဲမဲ့ညံဖုန်ညံနေရဖို့နိဗ္ဗာန်နေရဖို့ဖြစ်နိုင်သလားရုံညံတဲ့လူနိဗ္ဗာန်ရောက်မလားအောက်တန်းစားတွေနိဗ္ဗာန်ရောက်မလားတဏှာမရှိဝိရိယမရှိပညာမရှိတဲ့လူတွေနိဗ္ဗာန်ရောက်မလားဒါဖြင့်အဲ့ဒီနိဗ္ဗာန်ဆိုတာအေးအေးလုယွားမလားအရေးတကြီးလုယွားမလားဒါနဲ့တို့တွေမေးပါဦးမယ့်အခုငွေရဖို့နဲ့နိဗ္ဗာန်ရောက်ဖို့ဘယ်အရေးကြီးရော ချေပဘုန်းနဲ့နှိပ်ပိုင်းရဖို့ဟမ်သဘောပါလားအဲ့ဒါနေတို့မေမေယောယောပောပောဆာဆာပောဆာနေတာဘယ်ဟာအရေးကြီးတဲ့လုပ်ငန်းလို့မင်းတို့ထုံတွုံပေါက်ပေါက်သိမြင်ခြင်းမရှိဘူးဒါပြင်းနေတို့ဗာနဲ့နေနေအဝိစာနဲ့နေနေတာသိကြတဲ့ ကျင်းရသလားသိပါပါဘုရားအဲ့တော့အသိပညာအလိမ္မာဆိုတာအသိရှိဖို့လဲလို့တယ်เนาะပညာရှိဖို့လဲလို့လိုတယ်အဲ့တော့ကိုယ်အသိဒီဟာလေးကိုကအော်ငါဒီလူဘုရားကြီးလူဘုရားရလာတဲ့အခိုက်မှာဒီသာသနာနဲ့ဂျုံတော့ငါဘုရားကိုတိုးတက်တက်တက်တိုးတက်အောင်မြင့်မြတ်တဲ့မြင့်မြတ်အောင်တည်ဆောက်မယ်အရာယူမယ်ဆိုတော့စိတ်ကလေး ဝေးဖ <laughs> ို့လိုအပ်မလိုอ่ะခင်ဗျားတို့အောက်တန်းက <laughs> ျသွားတာလည်းခင်ဗျားတို့စိတ်ပဲအထက်တန်းရောက်มาလည်းစိတ်ပဲအခုခင်ဗျားတို့စိတ်ကိုဘယ်သူបိုင်တော့မြတ်စွာဘုရားပြောတယ်စိတ်တည်ณနေတည်းលោកកូន လောကကြီးကိုတဲ့စိတ်ကဆောင်းနေတယ်တဲ့။ဗါတယ်ဗါတယ်။လောကကြီးကိုဆောင်းနေပါဘုရား။ဒီနေ့လောကကြီးပျက်စီးသွားတာလေဘု दू เจ้า။ဆိတ်နေပါဘုရား။တိုးတက်အောင်မြင်လာတာလေ။ဆိတ်နေပါဘုရား။အခုတချို့တိုးတက်ကြီးပွားအောင်မြင်နေတဲ့နိုင်ငံတွေလူမျိုးတွေမရှိဘူးလား။မရှိပါဘူးဘုရား။သူတို့တွေဘာလို့တိုးတက်သွားတာ။ဆိတ်။သူတို့ဆိတ်တွေက တိုးတက်ခြင်းနဲ့စိတ်အောင်မြင်ခြင်းနဲ့စိတ်သူတို့တိုင်းပြည်သူတို့နေတဲ့ပတ်ဝန်းကျင်ကိုလုံခြုံအောင်ငြိမ်ချမ်းအောင်တာယာအောင်တိုးတက်အောင်ဆိုရဲစိတ်တွေအများအားရှိတယ်ကိုရင်တို့မြန်မာနိုင်ငံဘာလို့မတိုးတက်လဲဆိုတော့ဘသူသေသေးငတေမှပြီးရောရုံညံ့နေတဲ့လောကကြီးကို မြင့်တင်လို့ရစိជីပွားအောင်လှုပ်လို့ရစိငိမ့်ချမ်းအောင်လှုပ်လို့ရစိလက်မှတ်တေးတာထိုးနေတာလက်မှတ်ကလက်မှတ်ပဲတနတ်ကတနတ်ပဲသူတို့စိတ်ကမငိမ့်ချမ်းသေးသေးဘယ်တော့မှငိမ့်ချမ်းရင်မရဘူးစိတ်ဓာတ်တွေအောက်တန်းကျနေတာဟုတ်ကွနော်လက်နဲ့ကင်ပြီးစီဝါရှာနေတဲ့လူတွေသူစီဝါသာဆိုကြည့်တာဘယ်သူသေးသေးကတည်းမှပြီးရောဘယ်ကောင်းနေသေးသေးငါတို့မျိုးမဟုတ်ဘူး ဟဲအဲ <laughs> ああ့တော့အခုခင nah ်ဗျ <for S 1> ာ IR းတို <a question> ့ပြောနေတယ်မြန်မာနိုင်ငံကြီးတိုးတက်နေလားဆုတ်ယုတ်နေလားဆုတ်ယုတ်နေပါတယ်ဘုရားပြောတာကိုယ်နဲ့မဆိုင်တဲ့အတိုင်းပဲနော်တကယ်ကအ ursprüng ဒီမေးခွန်းမေးရတာလည်းရှက်တယ်မင်းတို့ဖြင်းနှမ်းထားရတာလည်းရှက်တယ်ဒီတိုင်းပြည်မွဲနေတာငါးချောင်းလို့ငါတို့ခံယူထားတာဒီတိုင်းပြည်အောက်တန်းကျနေတာငါးချောင်းလို့ခံယူထားတာငါဒီလောကကိုရအောင်တိုးတက်အောင်လုပ်မယ်ဆိုဒါမှမဟုတ်ဈာန်မာကြီးမကောင်းခန္ဓာကိုယ်ကတန်ဆွမ်းမှုအပြည့်မရှိပေမဲ့ သေးချင်းသေးပစီဆိုပြီးအလောက်လုံနေတာကိုကိုကိုတကုံဖော်နေတာမဟုတ်ဘူးဘာလို့တလဲတော့အနေ့နာခံပြီးလုံနေတယ်ဒီနေ့ဆိုရင်မနေ့ရချိုးကမနေ့ရဘန်ကောက်မှာတနေ့တဲ့ကိုတရားနှစ်ပွဲနော်လူဦးရေတောင်းချီနေတဲ့ပွဲနှစ်ပွဲကိုအာကုန်အောင်ဟောခဲ့ပြီးဒီနေ့အောင်မန်းကဒကမာကြီးအဘူကတော့ဒီရောက်တယ်ဒီရောက်ပြီးညာတွင်ချင်းသွားမယ်နက်ပြန့်မက်ညာနေမိုးကုန်းမှာဟောအောင်မိုးကုန်းမှာဟောပြီးညာတွင်ချင်းပြန်ဆင်းရမယ်တစ်ဘက်ခါမှလှဲကူလှဲကူမှာဟောရမယ်ရန်ကုန်မှာ ရန်ကုန်မှနေညှဟောပြီးတာနဲ့နောက်တနေ့ပကံညာဦးကိုပြန်သွားပကံညာဦးပြီးအောက်တွန်တေးပြန်ဆင်းတယ်နင်တို့လူဆိုကားစီးရတယ်ဆိုဘိုင်းဘိုင်းလေပြီအမေကမူးလို့လေရင်မူးလို့မလောက်နိုင်ဘူးစိတ်စိတ်ခင်ဗျားတို့ဒီလောကကြီးအောက်တန်းကြနေတယ်ကိုမကြည့်ချင်လို့မကြည့်နိုင်လို့သောပေါ့လား အဲ mouth, ့တော့ခမယားတို့မေမေယောယောပော့ပော့ဆဆဆိုတာအရေးတကြီးလုပ်သင့်တယ်ဘာလဲငါတို့တကယ်ဘာကိုစိုးစားသင့်လဲငါတို့ပတ်ဝန်းကျင်ကိုတိုးတက်အောင်ကြီးပွားအောင်အောင်မြင်အောင်နှိမ်ချအောင်စူပေါင်းပြီးတော့အာလုံးတညီတညွတ်ထဲစိုးစားမှရမှာပေါ့နော်တစ်စိမ့်တစ်စိမ့်မြင့်တဲ့မြင့်ခြင်းရဟောဒီဝိဇ္ဇာအသိပညာအလိမ္မာလိမ္မာပါးနတ်တယ်ဆိုတာသိတ်အရေးကြီးတယ် တို့တဲ့အောင်ဘလို့လို့မလဲညညွတ်အောင်ဘလို့လို့မလဲလိမ်မာမှုလို့တယ်ပါနှတ်မှုလို့တယ်ရှင်းမလားရှင်းပါရဲ့ကိုဘွားငင်းချမ်းအောင်ကိုဘွားအစင့်တမ်းမြင့်အောင်အမြဲတမ်းကိုစိတ်ကလေးကိုအစင့်တမ်းမြင့်တဲ့မြင့်ကျင်တဲ့စိတ်အမြဲတမ်းရှေ့ရှုထားဖို့လို့တယ်ခင်ဗျားတို့စိတ်ကိုဘယ်သူပိုင်တို့ကိုပဲပိုင်တဲ့အမှတ်သာဘာမှမပိုင်ဘူးလို့မင်းနဲ့ခင်ဗျားတို့စိတ်แท้ကအာကုသိုလ်စိတ်သူများကလာထည့်ပေးတာလားကိုယ့်ဟာကိုယ်ခံယူထားတာလား အချင်းမရှိလို့အချင်းမရှိလို့အဲ့ဒီအကြောင်းလေးပြောဖို့ကိုကျွန်တော်ကိုယ်တိုင်ရင်ထဲရသိတဲ့အဖြစ်ကိုချက်ကလိုချင်တာကြဲလို့တဏ္ဍာမောဘဒေါသမောဟတွေရှိမရှိအဲ့ဒီလောဘဒေါသမောဟမာမနာကောင်းသောစိတ်လားမကောင်းသောစိတ်လားအဲ့ဒီစိတ်တွေကျွန်တော်ဘယ်သူ့လာထဲ့ပြေးထားတာကိုယ့်အကကိုလက်ခံထားတာဒီစိတ်ကမကောင်းတဲ့စိတ်ပဲလို့ကိုယ့်အကကိုဖယ်ရှားပြစ်လို့ရမရအေးကိုယ့်အကကိုဖယ်လို့မရရင်ဖရားလဲဘယ်သူမှဖရားပြစ်မလာသူဘယ်သူမှလဲယဟန္တာမပြစ်နိုင်ဘူး ရှင်းလားဒါဖြင့်ကိုယ်စိတ်ကလေးကိုမြင့်မြတ်သောစိတ်၊ကောင်းသောစိတ်၊အထက်တန်းကြသောစိတ်ဖြစ်ခြင်းတဲ့ဆိုတဲ့သံသာကလေးတဲ့ကိုယ်စိတ်ကိုအမြဲတမ်းပြုပြင်နေမယ်ဆိုရင်မပေါ်မဆနေရင်တိုးတက်မှုရနိုင်မရနိုင်ဒါကြောင့်တက်တက်တဲ့အแทမှာအကောင်းဆုံးကဝိဇ္ဇာအောက်ကြတဲ့တက်တက်မှာအထက်ဆုံးကအဲ့ဒါအစွမ်းအထက်ဆုံးကိုပြောတာရှင်းလား အဲ့တော့အဝိစာနဲ့သာမေမေယောယောပောပေါစစတဏှိမရှိဝိရိယမရှိပညာမရှိအတိမရှိပညာမရှိအလိမ္မာမရှိအလိမ္မာဆိုတော့ကိုကိုကိုတိုးတက်အောင်ဘယ်လိုလုပ်ရမလဲကိုကိုကိုအောင်မြင်အောင်ဘယ်လိုလုပ်ရမလဲကိုကိုကိုအထက်တန်းကျအောင်ဘယ်လိုလုပ်ရမလဲရှင်းလားရှင်းပါပြီဗျာသဘောပေါက်လားပေါက်ပါပြီဗျာဦးဇင်းတို့ကငယ်ငယ်လေးကတည်းကကိုကိုကြည့်အောင်လုပ်တယ်ចောင်းတက်ခိုင်းတယ်တက်တယ် ဥစဉ်တက်တာတက္ကသိုလ်မှာ కెమిస్ట్రీ ပဲဓာတုဗေဒဘာသာရပ်။ဒါပေမဲ့အဆောင်မှာနေတဲ့တငယ်ချင်းတွေကဖ <laughs> ီလိုဆ <laughs> ိုဖီကျက်တယ်။မ <laughs> ိုးရွာရင်မြေကြီးဆိုဦးမြေကြီးဆိုတိုင်းမိုးရွာလို့မဟုတ်။ဟုတ်လားမဟုတ်လား။ဒီလိုရေလောင်းလို့လည်းမိုးဆိုဆိုမှလေ။ဟင်?ဟုတ်တယ်နော်။အတူစကလုံးလေးကြားပူးလိုက်တာဥစဉ်ဥစဉ်။ဟာဟုတ်တယ်။ ဓာရီပဲမှသင်လဲလော့ဂျစ်မှသင်လဲโอเคငါလိုက်တယ်ငါနဲ့ပါအောင်ဆိုင်ဘူးဦးဇင်းတို့ကသိပ္ပံဘာသာရပ်ဒါပေမဲ့အဲ့ဒီပညာကိုသိကျင်တယ်အဲ့ဒီပညာကိုလိုချင်တယ်စိုက်ကိုစိတ်ပညာသူများတွေကြက်ပန့်နေတယ်ဟာစိတ်ပညာအကြောင်းဟာစိတ်ဝင်စားစရာကောင်းတယ်သွားမယ်ဓာတုဗေဒပဲမှဘာသာပေါင်းစုံကိုသိကျင်တာအကုန်လိုက်သင်တယ်ရှင်းလား အခုတက်ကဲတူတဲ့လူကကို့မေညာကိုတော်အခန်းပဲနားမမသိဘူးဘွဲတာရပါဘာတော်ပါလားကျေ ё ကျေနဲ့သလားကျေပါဘူးဒီပညာငါမသိသေးဘူးနားထဲမှာတခုချမ်းလိုက်တယ်ဒါမသိသေးဘူးနော်ဦးစင်ကငငယ်လေးကဲခမဲတော်ကြီးကမသိလိုက်မသိပါသား training လောက်လာလားရှိတယ်ဦးစင်မေခွန်တခုမေးလိုက်ရင်မင်းညာနုပါသေးတယ်ကွာမင်းညာမမိပါဘူးကွာ ตัวเอหลุပြောเลยจุกกะขันเมินเลยเออเนาะตนี่ตนี่ขม้ายะเสียผ่ะยะเมจุกกะตะแกเนเสียผ่ะอ๋อมหลุละสิ้นหล่ะอภิโยเลยเสียหลุได้ยะเมอเมโยเลยเสียหลุเมเสียเอาเลยเสียหลุได้ยะเมบว่ะบ่ตีฮู้โซราบ่ရှိเสียอูไวซาโซราเออหล่ะเออขม้ายะรู้ว่าตีจินสิทธิ์ตัดฉินสิทธิ์หลูจินสิทธิ์กะบ่ရှိหยังโตแตจีวาโมโซรา จีนัดดล่ะရှင်โอရှင်ดล่ะခင်ဗျားတို့ဘုံွားတွေအစင်တန်းမြင့်တဲ့မြင့်ဖို့လိုအပ်တာပါလေဝိสัยအတိပညာအလိမ္မာပြန်ပြောအသိပညာအလိမ္မာငါရနေတဲ့အချိန်လေးမှာဘလို့အထောက်ရမလဲဘလို့လိမ့်လားစာမွေးဖြည့်တယ်ဆိုတာဦးဇင်းတို့ခံယူထားတာကိုယ့်ယေချင်းကိုစစ်တားဘယ်သူမှထုတ်ပြဖို့မဟုတ်ဘူးကိုယ်တိုင်သိနေဖို့ပဲအဲ့တော့မလုပ်တော့အမတ်တွေအများကြီးရပြီးလူရကာလဲမှာချီးမုံးပြီးလက်ခုပ်တီးတာသူ့မင်္ဂလာသိတ်ဆက် အဲ့တော့ကိုးဘုတ်ပေးတယ်၆ဘုတ်ဖြည့်ခိုင်းတယ်ကိုးဘုတ်လုံးဖြည့်တယ်နော်၄ဘုတ်ခြံပြီးကျန်နေနေနဲ့ချက်ပြေခဲ့တယ်ပြီးရောအမှန်အမှားကြီးရမှန်းဆိုငါတက်တယ်လို့ပြတယ်ကိုးဘုတ်လုံးဖြည့်တတ်တယ်ဖြည့်တယ်ကိုးဘုတ်လုံးပြီး၆ဘုတ်မှင်နေနဲ့ချက်ပြေတယ်မပင်းနဲ့ငါ့ကိုကုန်ဘူးလို့ကျင်ဘူးမင်းတို့ခြီးမွားတော့လို့ကျင်တာမဟုတ်ဘူးငါအသိငါအတက်ကွန်ငါလို့ကျင်တာရှင်းလားရှင်းပါပြီသဘောပေါက်သလားပညာကိုလူလာတဲ့နေရာမှာသူတရကပေးတဲ့လက်မှတ်တော့ပဲ လန mm hmm. ်းဆု way, of, uh, Again, like, mm ံ hmm. eh? းနေတဲ့လူကဘယ်တော့မှပညာတတ်မဖြစ်ဘူးရှင်းမလားခင်ဗျာငါကအဲ့ဒီအယူဆတွေနဲ့ပြောရင်မှန်ပါတယ်သဘောပါနော်စိတ်နှလုံးသားညံ့ရှင်တဲ့လူတွေကဒီလက်မှတ်လေးတစ်ခုရဖို့ ਨੇ လန်းဆုံးတယ်ဟင်လက်မှတ်ရပြီသူကပြီးသွားပြီဝေးရပြီလေရပြီးပြီចောင်းပြီဒါပြီးပြီပြီးသွားပြီသဘောပါလားခြေရောခြေနာသလား အတိပည ma ာအလိမ္မာပြန်ပြောအတိပညာအလိမ္မာအဲ့ဒါဘာလဲအဝိစာအတိမရှိပညာမရှိအလိမ္မာမရှိဘာလဲအဝိစာအဲ့တော့အဝိစာနဲ့နေရင်အောက်ကြမယ်အဝိစာနဲ့နေရင်ဘာနဲ့နေကြမလဲဖြေးဖြေးဒီလိုင်းလေးပဲဖြေးသွားတာဓုတာဓုတာဓုငါလဲနေလို့လို့ပဲဝဋ်ကြဉ်တန်းကြီးခေါ်လိုက် ရှင်နော်အဲ့တော့ကောင်းပြီနံပါတ်၃တဏ္ဃောဘဝဇမာနနခြေဖြင့်လျှောက်တဲ့ပုဂ္ဂိုလ်တွေဲမှာတဏ္ဃာအမ ్య ဆုံးတဲ့။ပါတယ်နော်။အမ ్య ဆုံး။ဘယ်သူကဖြေတာလဲ။မင်းဆွာဘုရားဘုရားမလုံးနဲ့တင်းတို့ငွေချင်းမဟုတ်ဘူး။ဘု తు တို့။အမ ్య ဆွာဘုရားလောကမှာအမ ్య ဆုံးအထူးကြုံဆုံးရှင်းတယ်နော်။ ဘုရားဖြေးတာလေမြတ်စွာဘုရားကဖြေးတာတံခိုးသိမတံခိုးရှိတယ်အာမေသတို့တငယ်ကြီးကျန်ဘုရားဖြေးတာမာလီနင်တို့ငါမပြောခြင်းနော်အခုမြတ်စွာဘုရားပြိဋိနိဗ္ဗာန်စံသွားတာဘယ်လောက်ရှိဘယ်နှစ်ထောင်563နှစ်ပြန်ပြော ဟုတ်ပြီနော်ဒီနေ့သာသနာကြွယ်ပြီလားကြွယ်ပါပါဒီနေ့မြတ်စွာဘုရားရဲ့အဆုံးအမတရားတွေနေလို့နားကြားခွင့်မြတ်ပါပါဘူးတို့ကြောင့်တော့ကြွယ်ပါပါတန်္ဃာတွေခยีဆက်လာလို့ဟမ်မြတ်စွာဘုရားဒါကြောင့်ခြေဖြန့်သွားတတ်တဲ့ပုံကိုယ်တွေထဲမှာတန်္ဃာအမျက်ဆုံးတန်္ဃာတော်တစ်ပါးကြွတ်လန်းနေဆိုတာခင်ဗျားတို့တန်္ဃာတစ်ပါးကြွတ်လာတာကိုဓတနံဖူးမြော်ရခြင်းအားဖြင့်ကုသိုလ်တရား နော်လူတန်းပူဇော်ခွင့်ရတာလေကုသိုလ်တရားသူအဆုံးမတွေနာချားခွင့်ရတာလေကုသိုလ်တရားတန်ခါးနာကရှုံးเสียအကြောင်းမရှိဘူးတန်ခါးတွေဒေသစာရီလဲ့လေနေတာသတ္တဝါအများရဲ့အကျိုးစီးပွားအတွက်တွန်းနေတာရှင်းသလားမရှင်းဘူးတို့ပြဆွားဖရာရဲ့တပည့်သားတန်ခါးဆိုတာကိုကိုတိုင်းတန်တရားဝတ်ကကျွတ်လွတ်စေခြင်းအလုငါမျက်ဆွာဖရာရဲ့တားတော်ပြခံယူပြီးတော့တန်ခါးဘောင်ထဲကိုဝင်လာတာ တို့အတွက်အလုပ်ကတန်ရာဝကကျွရည်အလုပ်တို့ပဲရှိတယ်။တို့အတွက်ငွေလဲမလိုဘူး၊ယာတို့လဲမလိုဘူး၊ဂုံလဲမလိုဘူး၊ဒဇိုက်လဲမလိုဘူး။ရှိလား?ရှိပါဗျာ။ဒါဖြင့်ဘာလို့ပတ်သွားနေလဲ?တို့တည်သလိုတည်ပါစေ၊တို့မြင်သလိုမြင်ပါစေ၊တို့ရသလိုရပါစေလို့မြတ်စွာဘုရားရဲ့အဆုံးအမတိုင်းစရထဘိက္ခူေစရိတံဘိက္ခူေငါဤ चित्ता တပြိမြါတို့စရထခရီးသွားကြ။ဒီကြောင်းသောခရီးကိုနှစ်ပါးမသွားနဲ့တဲ့။ဘီယံဓမ္မန္တေသင်္ထတရားဟောကြ။ တရားဟောဖို့ခရီးထွက်ကြကုသိုလ်ပြေးဖို့ခရီးထွက်ကြရှင်းလားရှင်းပါပါဘယ်တော့ပေါက်သလားပေါက်ပါဘူးအဲ့တော့ခြေဖြန့်သွားတတ်တဲ့သည်ထဲမှာဘုသူအမြတ်ဆုံးပေါက်ပါဘူးတန်ခါအမြတ်ဆုံးတန်ခါတော်ကြီးရလောကအချို့ကိုဆောင်းနေတာအနုတ္တရံပုံညာခិតတန်လောကသအနိုင်မဲ့ကောင်းမှုကုသိုလ်ရဲ့စိုက်ပြိုးရာလယ်ရာမြေကောင်းရှင်းမလားရှင်းပါပါကောင်းပြီနောက်ဆုံးတစ်ချက် ဘုဒ္ဓဘဝဓာတံဝရတိနှုတ်ဖြင့်ပြောအပ်တဲ့ပုဂ္ဂိုလ်တွေတဲမှာမြတ်စွာဘုရားဟာအများဆုံးမဆုံးမစိုးမိဂွန်းလေးခုမှာနင်တို့တခုတော့မှန်တယ်ဒါဆိုတော့25မှာရပြီအောင်နေเนาะအဲ့တော့လောကမှာမြတ်စွာဘုရားစကားထက်မြတ်တာရှိဘူးသူကတော့ဒီတိုင်းပဲအကျွေးမဲ့ခံယူထားတယ် နေ si ya, e u, ာ်မြတ်စွာဘုရားအဆုံးအမညလောကကိုအောင်မြအောင်တည်ဆောက်လို့ရတယ်ဘဝတန်တရားကိုလွတ်မြောက်အောင်လုပ်လို့ရတယ်အကျဉ်းမဲ့ယုံကြည်တယ်တခြားဟာဘာမှမလိုအပ်တော့ရှင်းလားရှင်းပါပါဘုရားသဘောပေါက်သလားသဘောပေါက်ပါဘုရားအဲ့တော့နှုတ်ဖြင့်ပြောအပ်တဲ့အဲဒီမှာဘုသူအမြတ်ဆုံးဟုတ်ပါဘူးကောင်းပြီအထက်တက်တာကဟုတ်ပါဘူးအောက်ဆင်းစေတာကဟုတ်ပါဘူးဟောက်ပြီခြေဖြင့်သွားတဲ့အဲဒီမှာ ဟုတ်ပြီနှုတ်ဖြင့်ပြောတဲ့ထဲမှာတကယ်အမှန်ပါပဲ။တကယ်အဲ့တော့အဲ့ဒါလေးကိုဥပမာဝတ္ထုလေးတစ်ခုနည်းနည်းဦးဇင်းတို့ထုတ်ပြောသွားမယ်နော်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရှည်စင်ကာလကမြတ်စွာဘုရားကောသလတိုင်း देश ကိုဒေသစာရီကြွတာဘယ်ဟုတ်လဲကောသလတိုင်း देश ကိုဒေသစာရီကြွတယ်ဒေသစာရီကြွတော့ကြွရဲတဲ့ဒီနေ့မှ ထူနှဆိုတဲ့ယွာကလေးကိုယောက်လာပဲယောက်တယ်ထူနှအဲ့တော့ထူနှပုံနာယွာတဲ့ပုံနာတွေနေတာဗေမနတွေနေတာဗေမနဝါရကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေနေတာအဲ့တော့မြတ်စွာဘုရားထူနှယွာကမြေကမ်းတစ်ပိ့မှာရှိတယ်မြတ်စွာဘုရားဟိုဘက်ကမ်းကနေကြွလာပြီးသတင်းကြားပြီးတို့မက်စိတ်တွေရပြီရှင်ကြီးကောရမနဲ့ရဟန်းတံဃာတွေဒီသာအီကြွလာတဲ့ထူနှယွာကိုဖြတ်သွားမယ်ဆိုတော့တိတော့ထူနှယွာက သာသူယ no si hey. ွာသားတွေအကုန်လုံးအစည်းဝေးထိုင်ဟဲ့ခေါ်ဓမ္မလာယွာမာတည့်ရတန်သည်နေရတန်သည်နေလိုက်တာ ਨੇ ဆုံးခံလိမ့်မယ်တရားဟောလိမ့်မယ်တရားဟောရင်ယွာသူယွာသားတွေရသူ့ဝါဒနောက်ပါသွားရင်ငါတို့ဗျမနတွေပြက်လိမ့်မယ်အဲ့တော့ဗျမနဝါဒပျောက်သွားလိမ့်ပဲအဲ့တော့အမျိုးပါတာသာသနာစောက်ရှောက်ပါဖြစ် ဘုရားတွေရောပုံနာတွေပုံနာတွေဘုရားတွေတို့ပုံနာပါငါတို့လူမျိုးလည်းအပြည့်မခံနိုင်ဘူးမဟုတ်ဆိုတော့မြတ်စွာဘုရားတာသနာတော်တွေဝင်သွားရင်ရုပ်တော်အမျိုးမြတ်တော်အမျိုးဇတ်နိုင်ဇတ်မြင့်မရှိတော့မျိုးပြက်တယ်တဲ့နော်အဲလောကမှာတကယ့်အမှန်တရားကလူလူချင်းဇတ်မြင့်ဇတ်နိုင်ဆိုတာမရှိပါဘူးမရှိပါဘူး တို့ခမရတို့ဘာလူမျိုးမျိုးပြည်ဒီဦးရဲ့ဒီအသေးရဲ့ဒီအဆုပ်ရဲ့ဒီနှလုံးရဲ့ဒါရဲ့အကုန်လုံးအတူတူဒါပဲရှိတာလူဟာလူပဲဒါပေမဲ့ပြမနာတွေကသူတို့ကတော်တော်ဝတွေထဲမှာဂျန်တဲ့တော်တော်တွေကပြမာကြီးရဲ့ခြေတော့ကဖွာတာဒူးကဖွာတာပေါင်ကဖွာတာဒီလို သူတို့ပြမနာတွေကြတော့ဗမာကြီးရဲ့ဥကောင်းတော်ကပေါက်ဖွားလာတာမယ်သူတို့အမျက်ဆုံးဘုဇွားပြောတော့ဆိုတော့သူကသူတို့ပြောတယ်ဘာသက်သေရှိတော့မရှိဘာသက်သေမှမရှိစိတ်ကူးရင်ဝါရတွေဦးกว่าเนาะမြတ်စွာဘုရားဝါရကလွဲ့ရင်တခြားဝါရအလုံးကစိတ်ကူးရင်ဝါရမြတ်စွာဘုရားဝါရကအယူဝါဒမဟုတ်ဘူးအဆုံးမှရှင်တယ်เนาะ natural phenomenon ဆိုတဲ့သဘာဝအမှန်တရားတွေကိုထုတ်ဖော်သွားတာမြတ်စွာဘုရား ကျန်တဲ့ွာရမှာမရှိဘူးအဲ့တော့ပုံသားတွေကအမျိုးလက်ပြောက်တယ်ဘာသာလက်ပြောက်တယ်အဲ့ဒီကောရမအိုဝင်ခံလို့မရဘူးကြွားတဲ့ကောရမမဝင်စင်နေအမျိုးပြတ်မှာဆိုလို့ဘာသာပြောက်မှာဆိုလို့ရှင်းလိုက်ရှင်းပါတယ်အဲ့တော့အစီမှန်နေဆွဲတယ်ကောရမဒီမြစ်ကိုကူးလာမှာတရာဖြတ်ကိုအမျိုးရုပ်တွေလုပ်နေကြပါခွာဖြတ်လေးဖြတ်နော်သဘောပါလားပါတယ်ဖြတ် တရားပြกระโดษိတ်သိသိတိတိတသိမမြင်သေးနဲ့ကိုရာတွေကူးမရအောင်လို့เนาะกระโดษိတ်သိသိတရားတွေချက်ယွာထဲမှာလည်းအစီအွေခေါ်တယ်ရှင်ကြီးကောရမနဲ့ယဟန်းလေးလာရင်ဘယ်သူမှဆုံးမလောင်ရဆုံးမမဟုတ်ဘူးမုံပဲသေးသေးစားမုံပြက်သက်လက်လေးတစ်ချက်เนาะမုံစီကျော်လေးတစ်ဖက်တော့မလောင်ရအားလုံးသွားကြည့်လာကြည့်ပါလေပေါ့ဘာလို့ဆိုလို့ပဲလေ what wide, um. to follow follow บ่มาตีรามะลูกเนาะยาตะจี้เปียวจอกๆเนี่ยดูดิถ้ามาဟုတ်ดิชาဟုတ်လားတို့ປະມາ બી ຍັກເລົ່າຫນີຈາກໃດບໍ່เนาะເອີ້ລໍນົາຊົງກົ່ງກົ່ງບິແມ່ຢີບໍ່ມາໄຕຈາກນັ້ນວ່າແລ້ວວ່າແລ້ວຢີບໍ່ມາໄຕນັ້ນແດ່ບູດວ່າເດີ້ບຸນນາດີຫຍະບຸນນາດີຫຍະວ່າແລ້ວວ່າແລ້ວ ပ <owania> ုံသားတွေကတခါလဲရေပါမတိုက်နဲ့ဆိုပြီးတော့တောက်ရေတွင်းတွေကစဘာလောက်လဲဆိုတော့မြစ်တီកောက်ရိုးတွေไล่ဖို့တွေရေခတ်တောက်လို့မရအောင်တို့ရတို့ခတ်တောက်မဆိုးလို့เนาะယွာဘုံဆိုင်ဘုံဘုံတွင်းတွင်းတွင်းပဲထားအဲ့ဒီတွင်းမှာပဲအလုံးခတ်ပြီးတုံးမယ်ဒီရှင်ကြီးကောရမန့် ਨੇ ယဟန်နေဖြတ်မဖြတ်သွားပြီးมาတာလည်းတို့ရွာကိုပြန်တိဆောင်အလုံးကိုအစည်းဝေးထိုင်ပြီးတော့ဖြစ်တာ မျိုးကိုစောင်းရှောက်မယ်။ဘာသာကိုစောင်းရှောက်မယ်။ရသော်ဖះနဲ့တွေ့ရင်မျိုးလည်းပြက်သွားလိမ့်မယ်။ဘာသာလည်းပျောက်သွားလိမ့်မယ်။ကြဲတယ်ဖြင့်သူတို့စောင်းရှောက်တဲ့မှာစောင်းရှောက်တဲ့။စောင်းရှောက်တဲ့နာပေါ့သူဟာနဲ့သူရော။ဟုတ်ကဲ့လား။သူဟာနဲ့သူရောမှန်နေတာဟုတ်ကွ။အဲ့တော့သူတို့ဝါဒသည်တကယ်အကျိုးရှိ၏မရှိ၏သူကိုယ်တိုင်းပညာနဲ့သိဒလား။မသိဘူး။မသိဘူး။ အဲ <es> então, ့တ <sl> <región> ော့အခုပြောဆိုနေတာတွေဟာကာကွယ်စောင့်ရှောက်ရေးတော့မှန်နေဝိဇ္ဇာနဲ့ပြောနေတာလားအဝိဇ္ဇာနဲ့ပြောနေတာဝိဇ္ဇာဖောင်းမောင်ဖုံးနေတော့အကောင်စုအကြောင်းအကျိုးအမအမဝေပံပိုင်းခြားနိုင်ခြင်းရှိဘူးအတိမရှိဘူးပညာမရှိဘူးအလိမ္မာမရှိဘူးမြတ်စွာဘုရားအမှုရှိတဲ့သံဃာတော်တွေကြွလာတာလောကကိုဖြတ်စည်းမလို့လား လောကကိုလမ်းလွဲဖို့မလို့လားမဟုတ်ပါဘူး။လောကကိုအကျိုးရုံအောင်လုပ်မလို့လားမဟုတ်ပါဘူး။မြတ်စွာဘုရားမရှိတဲ့တန်ခါးတွေလာလို့အာကုသိုလ်တွေဖြစ်ကုန်သလားမဟုတ်ပါဘူး။ရှင်းတတ်ကြလားမဟုတ်ပါဘူး။မြတ်စွာဘုရားစီလမ်းမှပို့တတ်တဲ့လူလားလမ်းမှန်ပြတတ်တဲ့လူလားမဟုတ်ပါဘူး။ဒါမှမဟုတ်တို့ဒါတွေနားမလဲဘူး။အသိမရှိဘူး။ပညာမရှိဘူး။အလိမ္မာမရှိဘူး။လိမ္မာရေးခြားမရှိတော့ပူဇော်တဲ့သူကိုပူဇော်မှန်မဟုတ်ပါဘူး။ အ no. ဲ့တော့ဘယ်သူမှခရီးဥဂျိုးစိုးခြင်းမပြူရသွန်းလောင်းခြင်းရေကတ်ခြင်းမပြူရအမိတ်နေထုတ်မျက်စွာဗျာတိတာပေါ့သဗ္ဗညုတဉာဏ်ရှင်အဲ့တော့ဟိုဘက်ကန်းရောက်တာနဲ့လှေလည်းမရှိဘူးတရားလည်းနော်ကုလို့ကူမဲ့ပုံမဲ့လူမရှိဘူးအဲ့တော့မြစ်ကြီးဘယ်လိုလုပ်ကူးမလဲအဲ့တော့မျက်စွာဗျာအဲ့ဒီပုံနာတွေရဲ့ဖြစ်နေတဲ့စိတ်ติအာကုသူတွေကို กรุณาตက်ล้นลุตนาล้นลุแก่တင်လိုတဲ့စိတ် ਨੇ မြစ်ကိုကောင်းခင်ဘောကနေတန်္ဃာနဲ့အတူအပိန်ညင်းတဲ့ကုလေဘာနဲ့ကုလူအပိန်ညင်းပါကောင်းခင်ပြန်နေဆိုတာအပိန်ညင်းအဋ္ဌိဝိဒအပိန်ညင်းလို့ခေါ်တယ်နော်၄ကိုမြေပြင်လို့အဋ္ဌိထံဝင်ပြီးတော့မှမြေလေဘောကနေလာပြီးတော့မှဒီဘကန်းကိုထူနှံ့ရွာဘကန်းကိုယောက် ကြွပြေအောင်ကြွတယ်မြတ်စွာဘုရားကြွလာတော့မြတ်စွာဘုရားနဲ့ရဟန်းတံဃာတွေဒီပကန်းရောက်บุรีဆိုတော့ပုံသားတွေမျက်လုံးကြည့်တော့ဟင်ဘယ်လိုလုပ်ကြလဲကိုတော်တွေရေကူးလာလားနော်ငထွေယူလို့ငလုံးလက်ဖဲတို့မြတ်ပါသလားပေါ့ဟင်ရေကူးလာလားဘယ်လိုလာတော့အေးအပင်းကြီးနဲ့ကောင်းကင်ကလာတာဆိုတော့မပေါ်ရတော့ဘေးသတိထားရနော်ဒါမှမဟုတ်ပြောတာမင်းတို့တောင်ယုံမြောင်မြုံနဲ့အလကားပဲကောင်းကင်ကလာမယ်ကိုတော်တွေကိုတော်တွေရေထဲကူးလာလား နော်ရှောက်မြုံညားနဲ့ဘယ်သူမှမလိုအောင်ဇုံမှာမတန်းအောင်အားလုံးခေါ်ပြီးတော့ထပ်ပြောရက်စောဘုရားကယွာနဲ့မနီးမဝေးတစ်ပင်ရိတ်ကလေးမှာရဟန်းသံဃာတွေနဲ့ရိတ်ကလေးမှာထိုင်ပြီးခဏနာအဲ့ဒီချိန်မှာအဲ့ဒီပုံနာယွာကပုံနေမှာတရားသူကကြုံ့မဗါတော့ ပုံသားတွေကခိုင်းစီရတဲ့ကြုံမကြုံမကရေခတ်ထွက်လာအဲ့တော့ရေခတ်ထွက်လာတာကလည်းမြတ်စွာဘုရားတို့သွားတဲ့စတဲ့ချနေတဲ့နေရာကိုဖြတ်ပြီးတော့မှသူတို့ထားတဲ့ရေတွင်တော့တော်ရဲမှသွားဖွက်ထားမှဘွ့နော်အဲ့ဒီရေတွေးစီကိုသွားပြီးရေသွားခတ်အဲ့တော့ရေခတ်ပြီးပြန်လာတဲ့အချိန်နဲ့ဂျုံနေသူကနောက်ကျနေတာနေမှာပေါ့နော်ဂျုံတော့ မြတ်စ <t> ွာဘ <t> ုရ <N> ားနဲ့တကွရဟန်တံဃာတွေနေပူကျဲကျဲကြီးတွေမှာအရေးအာဝါသနဲနေနဲ့ကိုတော်တွေသတင်းသုံးနေတာတွေ့တော့သလောက်နေပူနေရင်အားလုံးဘာဖြစ်နေလဲရေဆာနေမှာပဲပုံနေမှကျုံမှကရေအိုးရွက်ပြီးတော့စဉ်းစားတယ်။အိုးဒီရဟန်မြတ်စွာဘုရားအမှုရှိတဲ့ရဟန်းတွေဆိုတော့ကောင်းကင်ကနေဇန်ရင်နဲ့အကုန်ကြွလာတယ်ဆိုတော့ဒါ ဘိင္ညိင္ရပုဂ္ဂိုရီကြီးပဲနဲနဲရရာမဟုတ်ဘူးနော်ယဟန္တာအရှင်မြတ်ကြီးတွေတကဲတဏ္ခအရိယာတဏ္ခတွေကြွလာတယ်ဆိုတော့ဣန္ဒြိကလည်းထူကြတယ်ဥပရိသံပတိတွေကလည်းတီင္ငိင္နေအေးချမ်းဆိုတော့ဒီပုံလေးမှအကြောအတိရှိတယ်နှောင်းဆင်းခြင်းတယ် diagonal ဣန္ဒြေကောင်းနေတဲ့ပုံကိုယ်တွေဟိုပုံသားတွေပြောသလိုလူယောက်မာတွေတော့မဖြစ်နိုင်လဲလဲပြီးမဲဆွယ်နေတဲ့လူတွေတော့ဖြစ်နိုင်เนาะ gain ကနာဖွဲ့ဖို့လက်သိမ့်သွင်းနေတဲ့လူတွေတော့မဖြစ်နိုင်เนาะဒါသူတော်ကောင်းအစစ်တွေပဲအဲ့တော့ငမတန်တရာမှာ လူเสียาရှိတော့အလူခံပို့ကိုမတွေ့ခဲ့ဘလူခံပို့ကိုတွေ့တော့လူเสียาမရှိမရှိလို့မလူမလူလို့မရှိဘဝဆက်တိုင်းမှာကောင်းမှုနေခဲ့လို့ငါจွန်ဖြစ်နေတာတဲ့ဘယ်လိုอ่ะတော့จွန်มาပါနဲ့တွေးတာပညာပညာဆိုတော့ចောင်းတတ်မှုမဟုတ်ဘူး လက်မရဘူးမှမဟုတ်ဘူးကြုံမပုံနေမှပါးစားမှမသိရဘူးတွေးတတ်တယ်ခေါ်တတ်တယ်ရှုတတ်တယ်မြင်တတ်တယ်ရှင်းလားရှင်းပါပြီအတိရှိတယ်ဒီကိုယ်တော်ကြီးတွေကြည်လိုက်တယ်ဒါဟာသာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးထူးခြားတဲ့ပုဂ္ဂိုလ်တွေသူတော်စင်တွေဖြစ်ရနောက်တစ်ချက်စဉ်းစားတယ်ငါဟာကောင်းမှုကုသိုလ်နေခဲ့လို့ဂျွံဖြစ်နေတာငါကောင်းမှုမလုပ်နိုင်ရင်ဒီဂျွံဘဝကဘယ်တော့မှ เออบ่าโรปัญญาอตีปัญญานคุนคุส่งท้วยไปเนาะวุ้ยซ่าวุ้ยซ่าเนาะจิงาที่ใต้น่ะไม่หลูไม่หลูโลไม่ษย์ไม่ษย์โลไม่หลูเนี่ยท้วยณีงาเปยโดมาดีโลยุ่งแยกเนี่ยจွန်บัวก็ล่นมาบ่ผูเรนคุงาหยัวก็งาอาศินทะเขนเนี่ยปุ้งหน้าเนี่ยล่ะเลยตะเก้ออะล่ะตะจีเนี่ยจွန်มาผิ่ญผิ่ญได้เออ ငါရှင်သခင်နဲ့ပုံသားတွေကလဲဒီယဟန်းတွေကိုဆွန်းမလူယခီးဦးကြိုးစုံမပြူယမုံဘဲသရေစာတောင်မလူယရေတောင်မတိုက်ရပြောထားတယ်နိအကဲကြီးငါရေသွားလူယင်တော့ငါအတ္တခံမှာကျုံ့မဆိုတော့အနေခံဘဝဟုတ်ဗျအတ္တမခံတောင်မသိတော်မလားတမအရိုက်နဲ့တော့ခံဒါတရွာလုံးကသူ့ကိုပြစ်တန့်ပြီတော့မယ်ဆိုတော့ပုံနေ့မှာစဉ်းစားတယ် อืมตูรู้ย้ายตัดโลเตยตะบวชมั้ยห่มบ่ล่ะญาติกุตุปิขึ้นย่าเยต้านเนี่ยกุตุบ่ปิลั่นย่าเองบวชเสร็จใจจรสัตว์3หน่อมาบ่หู้เด้ไอ้เหรอดีตะบวชสาอัตถศีลเยโกอูซาไปมะล่ะจรสัตว์3เยโกอูซาไปมะ အဲ့ခင <laughs> ်ဗျာ <laughs> းတ <laughs> ို့လည်းပြန်တော <laughs> ့ကျိုးလည်းပြန်မယ်ပြီးပြီတရားပဲဒီနေ့ပြောကျင်တာဒါပဲရှင်းလားရှင်းပါပြီတခဏတာကောင်းစားရေးကိုဥစားပေးမလားကျွန်စားသိမ်းရေးကိုဥစားပေးမလားဥစားပေးပါကြည်ပုံနေမှအသိရှိတယ်ပညာရှိတယ်နောက်ဆုံးပြည့်စစ်ချလိုက်ငါအသက်သေးကျင်သေးပါစီတော့ ငါမျက်စိနဲ့မြင်နေရတဲ့သူတော်စင်ကြီးတွေကြီးငတ်နေတာဟိုတော့ငါမကြည့်ရဘူးသူတော်စင်တွေပင်ပန်းနေတာဟိုတော့ငါမရှုရက်ဘူးအဲ့တော့ငါကိုတတ်ရှင်တတ်ပါစီတော့ငါကြီးလှူတော့မယ်အလိမ္မာဗားရဲအလိမ္မာလိမ္မာပန်းတ်စွာရွေးချယ်လိုက်တယ်တဘွားကောင်းစားလေလားတန်တရားလွတ်မြောက်ရေးလားကြီးကြီး တေးပြမြတ်လို့เสียก้าวเนี่ยวัตถุตัวပုတ်เนาะဒီတရားเนี่ยဒီတရားเนี่ยတွဲပို့ခင်ဗျားတို့จို့มาจャ๋นล่ะห้อมมาลีงบอมมาจャ๋นล่ะเนาะအဲ့တော့အားလုံးရေးရေးရင်ရင်ပဲတစ်ခါရက်ยั่วตั้วပြီးတော့တက်ๆตက်จั่วတဲ့ခြေลั้นนี่ดาลုံลาวริยะขอတယ်เนาะตรีวริยะปัญญาเนี่ยမြတ်စွာဘုရားရှိတော့ရေโอတော့ชะไลတယ်ဘုံတော်ជីละတော်မူတော့อရှင်မြတ်พยาတဲ့ อีเยจ้างကိုလှူတန်းมาဤอี၃ဆောင်တော့ရေတောက်တော့ရေဟာအရှင်ဖျားအလိုရှိသလို၃ဆောင်တော့ဘုရားပြားပြောကတော့ပြီတော့တခါရေအိုးလေးလှူလိုက်မြတ်စွာဘုရားရေအိုးဆိုတော့လေးတော့မလေးလောက်သေးသေးလေးတော့မဟုတ်လောက်เนาะသူ့တဏ္ဏအကြီးပေါ့အဲ့မှာမြတ်စွာဘုရားကဒီပုံနှေးမရဲ့စေတနာသဒ္ဓတရားဝိဇ္ဇာဉာဏ်အော ချိမြောက်တဲ့အနေနဲ့ရေစစ်တော်နဲ့သပိတ်တော်ရဲမှာပြိခရာ၈ပါးတဲ့မှာရေစစ်ပါရေစစ်တော်နဲ့ရေကိုစစ်ယူပြီးတော့ခြေဆေးတယ်လက်ဆေးတယ်ဟောရေအိုးထဲရတယ်မောင်ရယ်ခြေဆေးတယ်လက်ဆေးလက်ဆေးဘာလို့တားလဲအဲ့ဒါအေးဒါကယိုယိုလိကြီးပဲနဲ့တော့ယူဦးရတယ်အနေနဲ့ကိုကိုရောကြီးကကြိုးတက်စေးနော်ဒီနေရာမှာခမရတို့ ပညာတ <laughs> ိုးအောင်ပြောလိုက်အောင်မြတ်စွာဘုရားရဲ့ခန္ဓာကိုယ်ရုပ်ရည်တော်ခမရိုကြုတ်တို့လို့ねလာလာမှမတူဘူး၄သင်္ချေနဲ့ကဘာသတိပါရမီဖြည့်ကျင့်ထားတဲ့ကုသိုလ်အဟုန်ကြောင့်မြတ်စွာဘုရားရဲ့အသားကြီးဟာအမတန်နုညံ့တဲ့အတွက်အသေးဆုံး ਪਰ မအမှုမြူလေးတောင်သူ့ပေါ်တင်ရိုးထုံးစံမြတ်စွာဘုရားမဂျင်းညော်လုံးဝမရှိဘူး လန်းသွားတဲ့မြေကြီးနဲ့ခြေောက်နဲ့မထီဘူးခြေရမထင်စေရဘူးမြတ်စွာဘုရားခြေရတွေထင်ကျန်တဲ့လူတက်နေတာနဲ့အကုန်လုံးအကုသို့ဖြစ်ကုန်ပါဒဲအိုးရောက်ကုန်ပါပေါ့ရှင်းလားအဲ့တော့မြတ်စွာဘုရားရဲ့အသားကြီးရအဲ့လောက်နှုတယ်ဂျင်းညောမတင်ဘူးတိုင်းကိုတော်ကြီးမာလို့ခြေဆေးတာလေအေးလူတဲ့လူကိုအချိုးမြအောင်လို့ဒါသဘောပေါက်ဖို့လိုပါတယ်နော်တချို့ကကိုတော်တွေသူများလူလာမာလို့ယူနေတာလေအေးရခြင်းလုံးလို့မဟုတ်ဘူးဟေး တော်ပါလား။အမှတန်ဝင်လေးတဲ့ကိစ္စနေကနေတို့သင်္ကန်းလူရင်သင်္ကန်းဝုံကိုငါတို့ထမ်း။ဂျောင်းလူရင်ဂျောင်းဝုံကိုငါတို့ထမ်း။တောပါလား။မဲမောနေတယ်မထင်နဲ့။ตาရနေတယ်မထင်နဲ့။အနုတရံပုံညာခေတံလောကတာဆိုတဲ့အတိုင်းနေတို့အချိုးများဖို့အရေးအလူခံပုံကိုယ်တွေကလှူခံနေတာ။ရှင်းမလား။အဲ့တော့မြတ်စွာဘုရားဗေဂျောင်းရောက်ရောက်ခြေဆေးပါတယ်။ဒါသူထုတ်ထားတဲ့ကျင့်ဝတ်စီကံအတိုင်းသူ तू ကိုယ်တိုင်လဲလိုက်နားတယ် तू မလို့အဖူးဆိုပြီးတော့မလုပ်ဖဲမနေဘူးအဲ့တော့အခုခြေောက်ရေတော့ဆေးတယ်လက်ရေဆေးတယ်မျက်နှာသစ်တယ်ပြီးတော့ရေဆစ်တဲ့ကောင်းစွာတောက်တယ်တခွက်ပေးတခွက်မြတ်စွာဘုရားသာခတ်နေတယ်ဒီရေဩကရေရော့မတော်ဘို့ပုံလေးမှာကြည်ပြီးတော့ तू ကကိုင်ရင်သွားခတ်မှာကိုင်ရင်ပြေးခတ်လိုက်အောင်မှာစိတ်ကစေတနာတခွက်ခတ်သဘောကြ ကြည့်စီးသဘောကြလှည့်စီးသဘောကြကြည့်မရောမရောပဲမြေတော့ယော့မသွားဘူးအဲ့ဒီချိန်ပုံလေးမှစိတ်ထဲမှာဘာနေဖြစ်နေလဲအေးစည်နာရိနော်ယောရင်ခတ်တော်မှာယောရင်ခတ်ပေးဥုံမှာထတ်လူဥုံမှာတခွက်ခတ်တိုင်းအလူတွေတိုးနေတယ်တခွက်ခတ်တိုင်းအလူတွေတိုးနေတယ်ရှင်းလား စေတနာတွေတိုးနေတယ်အသိတွေတိုးနေတယ်အလိမ္မာတွေတိုးနေတယ်ပညာတွေတိုးနေတယ်ပီတိတွေဖြည့်ပြီးတော့ခါလေမြတ်စွာဘုရားသူကိုယ်တိုင်ပြည့်ပြည့်စုံစုံလုံလုံလောက်လောက်ခြေစေးလက်စေးမျက်နှာသစ်တောက်တော်ရီတုံးဆောင်ပြီတဲ့နောက်ပြည့်သွားပြီဆိုတော့မြတ်စွာဘုရားလက်တော်ယုံလိုက်တဲ့အချိန်မြတ်စွာဘုရားပြည့်စုံပါပြီလားဘုရားမြတ်စွာဘုရားစိတ်စိတ်နေစိတ်စိတ်နေတော့ရေအိုးကမလျော့တော့သူပါဆက်လုံးတယ်ခမရုဆိုမလုံး အေးနော်မြို့အောင်ကတော့ပြန်တော့မယ်ဒီလိုလားမဟုတ်ဘူးကုသိုလ်တရားဟာရပ်စွာဘရားပြီတာနဲ့ရေအိုးလေးရွှေ့တယ်ပြီးတန်္ဃာတော်တပါးချင်းဆက်ကပ်တန်ဃာအပန်းစေရေကိုမိဝဲသုံးဆောင်ပင်မဲ့ရေအိုးရော့သွားခြင်းကုသိုလ်တွေတိုးတဲ့တိုးတယ် အတိတွေတိုးတဲ့အိုးငါလူနေတာသာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးဘုံရှင်ကံရှင်တကိုးရှင်တွေရှင်ရလိုက်ပိုပြီးတော့ဝမ်းမြောက်မှုမရှိဘူးလားဝမ်းမြောက်မှုပီတိတွေ ਨੇ အာလုံးပြည့်စုံပြီပြည့်စုံပြီလားဖခင်ပြည့်စုံပါပြီဆိုမှရေအိုးလေးရွယ်ပြီးတော့ပီတိစိတ် ਨੇ ပြန်သွားခုံမပုံသားတွေကဒေါသပုံထားနေပြီနော်ကြည်စမ်း ติสบหมะอ묘เพมะจွန်หมะอ묘ยุบลำมะละมะหลุล่ะครับตรุบมันบ่มีสูอติไม่มีสูปัญญาไม่มีสูอเหล่มังมีเออง่ารุติสสารผอกตั้ละติสบตัตตะเมง่าโกตึกขาจะละมันละยวตจีเยยวตจีอ่ะแลเนาะตู้ตู้เยอัญตะคิงอ่ะแลตัตตะเมง่าโกตึกขาจะ ချောကမမ်သမကမသခရကကသသ်။မစာအသသာသသကာအမာပအသပအအခကမ။ ညာဥသ <ge baum> ွားတော့ဟောကသာရ <skilled age> ိုက်လို့သာ तू အသက်စည်းဝိန်ချုပ်သွားတယ် तू ကပီတိစိတ်ကလေးနဲ့သိသွားတယ်။ဗါနဲ့ဗါနဲ့ပီတိစိတ်ကလေးနဲ့။ကျသောဖုရားအမှုရှိတဲ့သံဃာတော်တွေကိုရေလူတန်းလိုက်ရတဲ့အာယုန်ကလေးနဲ့သိသွားလိုက်တော့ဟောတာဝဏိသာနတ်ပြည်မှာနတ်သမီးသွာဖြစ်တယ်။မဖြစ်နဲ့။သံဃာတော်။တာဝဏိသာနတ်ပြည်မှာသံဃာတော်။ယူသနာတရားကြဲတဲ့ဘိမှန်ကြီးနဲ့တခါနဲ့ဘိမှန်လဲ तू ရေလူထားတဲ့အတွက်ချောင်းရေလေးတသွင်းသွင်းစီးကြာမျိုးငါလီနဲ့ နော်တိပင်းပန်းမှန်နေကဲထားပါတော့နတ်ဘိမှန်ကြီးမှဆုံပါတော့အလွန်ခန့်ညားပြီပေါ့နော်လက်ငင်းအကျိုးတွေမရဘူးလားရပါပြီโอเคကဲအဲ့ဒီကိစ္စလေးနေကင်းမှပြီးသွားတော့ညက်နေဆောင်ရောက်တော့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကအရှင်အနန္ဒာကိုဒီရွာကိုချွတ်အာမှာဆိုတော့ဆက်မသွသွားသေးဘူးတပည့်တော်ပေးပြီအနန္ဒာရေတဲ့မနဲ့တန်ဃာတွေအတွက်ငါတို့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအတွက် မြတ်တဲ့တော်ရည်တုံးတော်ရည်တောက်တော်ရည်လို့လဲအဲ့တော့ရည်သွားခတ်ချီအာနန္ဒာတပိပ်ပေးတယ်လဲဆိုပါပြ။ရှင်အာနန္ဒာရှောက်တယ်ရှင်ပြ။ရွာတဲမှာရည်တွင်းတတွင်းမှာရှုပ်မပလောက်ထားလို့။အမြက်တွေအမိုက်တွေကောက်ရိုးတွေနဲ့ဗာဖြစ်လို့ပိတ်ထားတယ်ဖခင်ဖုံးထားတယ်ဖခင်။ရှင်အာနန္ဒာလဲ တဝရတာမန်ပုဂ္ဂိုလ်ပေါ့လေတာမန်ဆိုတော့သောတာပန်အဆင့်လောက်ပဲရှိတော့မြတ်စွာဘုရားကိုညံမမီဘူးအာနန္ဒာရေသွာခတ်ချီနှစ်ကြိမ်ပြောနှစ်ကြိမ်ပြောတော့ဟိုကသဘောမပေါ့ဘူးရှင်ဘုရားရေတွင်းနေပိတ်ထားတာခဗျာနော်ဒီကိုရော်ကြီးလေတုတ်ခက်တဲ့ကိုရော်ကြီးဘယ်သူကိုယ်တိုင်းခတ်ခိုင်းတာလဲအေးတစ်ခါတလေကြာတော့ဆရာကမျက်ရည်မျက်ချီပြလို့မရနော် မပြောနဲ့စို့ဝင်ကြမလုံနဲ့စို့ဝင်လုံနော်ဆီရဆီရဘာကြောင်လုံနေလဲဘာကြောင်ပြောနေမသိတို့တို့အဟုတ် तू တိတာဟုတ် तू တတ်တာအမှန်ဆိုလုံနေတဲ့ပုံပုံကြီးအာနာနာတော်တို့ဖြစ်နေတယ်နော်အရှင်ဘုရားရေတွင်းနေပိတ်ဆို့ထားတယ်ဗျမျက်စောဗျာသိလားမသိဘူးလားသိပါဘူးသိတာဗောသူပြောစီရမလိုပါဘူးအာနန္ဒာခတ်ချိပါกว่า ဆိုတော့မှအတုံးကပြောပြီဆိုတော့လွန်ဆန်းလို့မရဘူးအဲ့ဒါနဲ့သပိတ်တော်လည်းယူသွားရောရေတွင်းရှိရသွားတာနဲ့အဲ့ဒီရေတွင်းကရေတွေပွက်ထွက်လာသဘောပါလားအဲ့တော့ရေတွေပွက်ထွက်လာပြီးတော့ခါရဲကောက်ရိုးတွေအမိုက်တွေခါရဲပြန်သွားပြီးတော့အဲ့ဒီရေတွင်းကရှံပြီးကြံတဲ့သူတို့ဖုံးထားတဲ့ရွာတွေကရေတွင်းမှန်သည်မယားပါလို့အကုန်ရှံထွက်လာပြီးတော့ရွာလုံးယူဝိုင်းသွားပြီကွာကြည့်ပြီးရောမြတ်စွာဘုရား တကူတော်နဲ့အစွမ်းပြပြလိုက်တော့ယွာသူယွာသားတွေအကုန်လုံးအိုးအော်သောင်းနေဖြစ်လာပြီးဟာရေရီရေရီလုံးကြပါအောင်အေးအောင်လည်းရေဝင်လာပြေလုံးကြပါအောင်ဆိုတော့တိပြီပုံသားတွေကဒါကဘုသူ့အစွမ်းတို့မြတ်စွာဘုရားရဲ့အစအဲ့တော့ငါတို့တကူချင်းကြီးကိုပြစ်မှားပြီးပြီဟေးမဖြစ်ချင်ဘူးမဖြစ်ချင်ဘူးလာကြလာကြဆိုတော့အဲ့လိုလူမျိုးတွေကကြောက်မြင့်ရင်လဲသူတို့အပြင်မရှိပါဘူးမရှိပါဘူးဆိုတော့ကတော့မူလာကယ်လာပေါ့ကွာနော် အခုကြာတော့တကယ်လေအိမ်အောက်ရေတက်လာရောတခါတည်းဖုတ်ပူမိတိုင်းလာကြရေးလာကြရေးမဖြစ်ဘူးမဖြစ်ဘူးတောင်းပါမဖြစ်ပဲတောင်းပါမဖြစ်ပဲအရှင်ကြီးကိုတောင်းပါမဖြစ်မှဆိုပြီးတော့ညစွာဘုရားရှိရတောင်းပန်ဖို့လာလာပြီးတော့ဘုန်းတော်ကြည်လာတော်မူသောညစွာဘုရားသိခံပါဘုရားခွတ်လွတ်ပါဘုရားပြောလိုက်တာနဲ့ရေတွေကဗကရိတိုင်းပြန်ဖြစ်သွားတောင်းပန်တာ ਨੇ ကြည်အေးသွားတယ်ဗါလေးဗါလေး အားလုံးလို့အမလို့ကကျေးဇူးပါတောင်းပန်လိုက်တာနဲ့မြတ်စွာဘုရားတကိုယ်တော်ရုပ်သိမ်းလိုက်ရုပ်သိမ်းလိုက်တော့ရေတွင်းနေရာအကုန်လုံးပဂရိရေတွင်းအချီအတိုင်းပဲအကုန်လုံးအစင်ပြေသူ့နေရာနဲ့သူ့အံကြဖြစ်သွားတော့မှအရှင်ဘုရားတဲ့တပည့်တော်တို့မတိမလိမ့်မှာမိုင်းမမှိတ်သဖြင့်ပြင်မမှိတ်သည်များကိုမာလို့လဲခွင့်လွတ်တော်မူပါပုံသားတွေဝန်ချတောင်းပန်ပြီးတော့မနှက်ဖြန့်တပည့်တော်ယွာစွန်းစားကြွပါဘုရားဘုရားအမှုရှိတဲ့တန်ဃာတွေကိုစွန်း ဆတ်ကလ uh en, an, ch so ှဒန်းခွင်ပြုပါဆိုပြီးတော့အခုလဲညမှာအန္ဒီရကင်းဘေးဘေးရှင်းရှင်းနဲ့ချမ်းချမ်းသာသာသတင်းတုံးနိုင်မှုအတွက်မြတ်စွာဘုရားနဲ့တန်ခါးများတော့ယာယီကြောင်းဆောင်နေချက်ချင်းဆောက်ကြတယ်။ဟုတ်ပြီနော်။ဆောက်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကဲမနေ့အာယုံတက်တော့ဆုံးကတ်။ဘုရားမှုရှိတဲ့တန်ခါးတွေဆုံးကတ်တော့ဆုံးကတ်ပြီးအနုမောဒနာပြုမဲ့အချိန်မှာကောင်းကင်ကခုနက ကြုံမဏ္နသမိကြုံမကဖြစ်သွားတဲ့နတ်သမီးကသူကိုသူနတ်ပြီရောက်တဲ့အချိန်တတိနဲ့ဆင်ញင်လိုက်တယ်ဒါကလည်းနတ်ပြီရောက်တဲ့ပုဂ္ဂိုလ်တိုင်းမရဘူးလို့မှတ်ထားပါနော်နော်တကယ်ကိုတတိအာကြီးဝရီယာအာကြီးအတိပညာအလိမ္မာဝိဇာဒတ်ထက်သန်တဲ့ပုဂ္ဂိုလ်မလို့တကယ်တော့နတ်ပြီဆိုတာနတ်ပြီရောက်လို့ဘွားကနေနတ်သားကြီးဖြစ်လို့နတ်သမီးဖြစ်လို့မျက်စိဖွင့်လိုက်တာနဲ့ကြုံတွေ့နေတဲ့အာယုန်လေးကြောင့် အခုလာခဲ့တဲ့ဘဝပြုခဲ့တဲ့ကုသိုလ်ဆိုတာပြန်သတိရတဲ့နတ်ဆိုတာမရှိသလောက်ရှားတယ် ਨੇ ။နော်။နတ်တသိန်းတသန်းမှတယောက်ဖြစ်ဖို့ခဲရင်တယ်။အခုဒီကျုံမဘယ်တော့ထမြက်သလဲဆိုတော့မျိုးလုံးဖွင့်လိုက်တာနဲ့တိလိုက်ပြီ။ကြီးကျယ်ခမ်းနားတဲ့ဘိမ္မာကြီးအချွေယံနေ။နော်အသုံးဆောင်နေ။ဘိမ္မာအမတန်ตายရတဲ့မြစ်ပြင်ကြီးနဲ့သူပန်းမှန်နေတွေ့လိုက်တော့ဟာဒီစည်းစိမ်တွေငါဘယ်လိုလုပ်ရလာသလဲ။ငါကျုံမဒါတွေဘယ်လိုဖြစ်လာလဲအဝတ်အစားကြီးလိုက်တော့လဲတောက်ပြောင်နေ။ ဒီတော <laughs> ့မှဩသူဘာလုပ်လို <laughs> ့ဒီစီစဉ်ရတာလဲဘု து ိုလ်တို့ညစွာဖရာအမူးရှိတဲ့တန်္ကာရော်တွေကိုနော်ငါရေလူ간ခဲ့တဲ့ကုသိုလ်ပါလားဆိုချက်ချင်းအာယုံပြုတ်ပြီးတော့ဗိမ္မာန်ကြီးနဲ့အတူညစွာတဲ့ဖရာတန်ပြန်ဆင်းလာခတော့အောက်မှာဆောအမှုဘောရဏမောရဏတရားဟောမဲ့အချိန်အဲ့တော့အချိန်နေလေးရမထွက်ခင်လေးသားပါတော့မိုးလေးအုံနေတဲ့သားကြပါစို့ ไอ้ไอ้ไบหมันเนี่ยอล้นหยองเนี่ยวินถิ่นပြီးတော့တလောကလုံးလင့်ထိပြီးလာအာလုံးကိုကြီးကြစမ်းပါကြီးတယ်ဆိုတော့ဟိုมาณัฐသမီးโกยองโกมွားတွေတောက်ปะสวนเนี่ยตะคายไบหมันนี่อล้นทွန်ลิ้นตောက်ปะได้ไบหมันนี่เนี่ยรนาไบหมันนี่เนี่ยตะคายละเออเมียสว่าพระตีပြီးตาจะเป็นทุกรู้จอมมะก็ဖြစ်ตัวได้ณัฐသမီးเอออะเทนณัฐသမီးเด้ ဘေကလာသလဲမြတ်စွာဘုရားကအများရှိမှာပဲမီးဘုရားကျွန်တော်မျိုးမှတာဝတိံသာနတ်ပြည်ကလာပါတယ်ဖုရားဘယ်ကလာအိုးတာတိတင့်ရဲ့အယောင်ဝါးတွေကလည်းအလွန်တော့ပပြီးတော့ရှုကျင်စပွဲตายာလိုက်တာဗိမ္မာညကြီးကလည်းလင်းထိန်ရတနာတွေစီချဲထားပြီးတော့အဝတ်အစားတွေကလည်းအမတမ်းမှတင့်တယ်လှပတတ်ရတောက်ပြောင်နေတဲ့အဝတ်အစားတွေနဲ့ ဗျက်ဆော်ဖုရားကိုရိုင်းမေးလာနော်ဒါဝိမာဏဝတ္ထုမှာလာတယ်အဲ့တော့ဝိမာဏဝတ္ထုမှာမြတ်စွာဘုရားကိုရိုင်းမေးတဲ့နတ်သားနောက်သူအမတန်ရှာတယ်ဒီထည့်ရထူးထူးခြားခြားတရားတစ်ပုဒ်ကြံတဲ့တရားတွေကရှင်မေါကလန်ကနှပ်ပြီးဆုံးခန့်သွားတယ်တွေးတဲ့နတ်သမီးနတ်သားကိုအင်တာဗျူးလုပ်လာပြီးတော့မှပြန်ပြီးတော့ဟောတဲ့တရားတွေအကူကဘသူအမအင်တာဗျူးတာမဟုတ်ဘူး तू ကိုရိုင်းမြတ်စွာဘုရားကိုလာကြတော့တာရှင်းမလားရှင်းပါပြီအဲ့တော့လာကြတော့မြတ်စွာဘုရားကိုရိုင်းမေးတာနတ်သမီး ဒီအယောင် ware ဒီစီစိန်တွေဘယ်ကရလာလဲဘယ်ကုကုလဲမာမဘုရားတဲ့အ í အเจ้าကိုလျှောက်ထားဖို့အရှင်ဖះကိုပန်ချားဖို့ဘုရားတပိတော့လာခဲ့ခြင်းဖြစ်ပါတယ်ဘုရားတဲ့ရေအိုးလေးတအိုးအလှပါဘုရားဗါတယ်ဗါတယ်ဘုရားပါမမပြောပတ်လောက်တဲ့ပါမမထဲွာပါမမခန့်ညာတဲ့ အမျိုးသားအဖင်လဲနှိတ်ကြလာတဲ့ကျုံမတယောက်ဟောဘယ်သူဘယ်သူကျုံမကလူတဲ့ရေတိုးအလူတဲ့ဗါးတယ်ဗါးတယ်ကျုံမကလူတဲ့ရေတိုးလူလူလိုက်တာတော့ရေအိုးလေးပဲဗျာဗါနဲ့လူတာတော့အတိပညာအလိမ္မာဝိဇ္ဇာဓာတ်တွေနဲ့လူတာရှင်းလား ကောင်းတဲ့အလုပ်ဆိုတာလူတိုင်းမလုပ်နိုင်ဘူးဝိဇ္ဇာဓာတ်ခံရှိတဲ့လူမှလုပ်နိုင်တယ်မှန်တဲ့လုပ်ဆိုတာလူတိုင်းမလုပ်နိုင်ဘူးရှင်းသလားရှင်းပါပြီလူစွမ်းကောင်းလူအာဇာနီပုဂ္ဂိုလ်တွေမှလုပ်နိုင်တာလို့မှတ်ထားပါအဲ့တော့ခုကျုံမဖြစ်နေပြီမဲ့သူမှအသိရှိတဲ့ပညာရှိတဲ့အလိမ္မာရှိတဲ့ဦးစီးပြီးတော့ကျုံမတစ်ယောက်ရဲ့ရည်တိုးအလူပါခင်ဗျာတဲ့ကုသူလေးနည်းနည်းလေးပဲဆိုပြီးတော့နော် အကျိုးပေးနေလိမ့်မယ်လို့ထင်လိုက်ပါနဲ့အကူတို့လေးနဲ့လေးလေးပဲဆိုပြီးတော့နော်အကျိုးမပေးတော့ဘူးလို့တော့ရှင်းတယ်လားကောင်းတာလို့ရင်ကောင်းချိုးပေးတယ်မကောင်းတာလို့ရင်အခုအနေငယ်မြလာတော့ကုသိုလ်လေးဆိုပြီးအထင်မသေးကြဖို့မထီမဲ့မြင်မပြုကြဖို့ကြုံမတယောက်ရဲ့ရေတုံးလိုနဲ့ရတဲ့ဘိတ်မှသက်သက်ပြုခြင်းလို့ဘိတ်မှန်းလဲတော့လာလား អូកតູ້យាយតាត់ទៅបုံណាស់រីអូហ្មងណាត់តាម í เนาะនិញនោះឡောက mm, ်ៗឈីបလ oh oh. uh. ိုက်លុយយាយឈិនឡាឈិនបានបាទតបោបောက mm ်ទล่ะបောက်បានយ៉ានញូធ្វើហូឡាឡាបောက်បានកលេសាឈីបហូឡាឡាបောက်បានអេពីទីនពុះឆសွတ်ស្វើយហូឡាឡាបောက်បានមើបវូទេតູ້យွာသားរីទីបាស៊ីរហ៎ជីឡាពីညာឈីហ៍តູ້បលូនឹកស្េះនឹកស្េះយាយតាត់លុតောင်ទេទွားពីដូចម៉ែ ဒီဒေတာမှんんာကြーーီးပြင်ジェジェジェးဒီဒေတာကကုသိオオုလ်ဖြစ်ခွင့်ရလာတဲ့အတွက်ဒီဒေတာကိုကျေးဇူးပြန်ဆက်တယ်ရှင်းမလားရှင်းပါတယ်။သဘောပေါက်သလားပေါက်ပါတယ်။အောင်မလေးတည့်ရေကောင်းယွာသူယွာသားတွေလည်းသိစေခြင်းလို့ငါအရှင်မြတ်ဘုရားတဲ့မြားစွာသောတတ္တမရိုးအတွက်လည်းဒီတရားဟောပေးပါဘုရားတဲ့ကျုံမတစ်ယောက်ရေရေတိုးအမှုပါတယ်ပါတယ် ဒီရေရေလူနှန်းခဲ့ရတဲ့ကုသိုလ်ကောင်းမှုကြောင့်ဒီစီးစိန်နေတပည့်တော်ရရှိနေခြင်းဖြစ်ပါれဘုရားသက်သေးပြတော့ပုံသားတွေလဲโอ้ဒီလိုကြီးလာเนาะတကယ်တော့အောက်ပါသူကလူရိုက်ခံလို့ဒိတာတန်မာမျိုးလုံးနဲ့ကြည့်ရင်တေးချင်းကောင်းလားတေးချင်းဆိုးလားတေးချင်းဆိုးပါအေးအရသာမျက်စိနဲ့နင်တို့ပုထုဇဉ်မျိုးလုံးနဲ့အဝိဇ္ဇာဖုံးပြီးကြည့်တော့တေးချင်းဆိုးရှင်းတယ်เนาะ ဒါပေမဲ့ तू อ่ะဘာနဲ့သေသွားတာအဲဝိဇာညာญကြီးတဲ့အတိပညာအလိမ္မာဥစည်းပြီသေသွားတာသေခြင်းကောင်းလားသေခြင်းဆိုလားသေခြင်းကောင်းသေခြင်းကောင်းပြုံးပြုံးကလေးနဲ့သေသွားတယ်ပြုံးသေးပြောရှင်းလားရှင်းပါပြီကြောက်ကြောက်လွွန်းလွန်းထိတ်ထိတ်လန့်လန့်သေသွားတာလားမဟုတ်ပါဘူး तू လှုပ်ခဲတာမမှန်နဲ့လှုပ်လားမဟုတ်ပါဘူးမကောင်းတဲ့လှုပ်လားမဟုတ်ပါဘူးအောက်တန်းကြရတဲ့လှုပ်လား ပညာရှိရဲ့အလုပ်ကမြင့်မြတ်နေတယ်စင်ကြယ်နေတယ်။ငကုကလေးကအသက်သွင်းပြီးသားဖြစ်တဲ့အတွက်ဒီအသက်သေးရချင်းကသူ့အတွက်ထူကြခြင်းမရှိဘူး။သို့သောသူ့မှညာပညာကြီးမားနေတဲ့အတွက်မြင့်မြတ်သောစိတ်ထားနဲ့မြတ်သောလောက်ရတဲ့လောက်ရတဲ့အတွက်သူသည်တည်ခြင်းကောင်းနဲ့မတည်ရဘူးလား။တည်ရပါဘူး။အေးအဲ့တော့အပြင်ပန်းကြည့်ပြီးတော့တည်ခြင်းဆိုတည်ခြင်းကောင်းခွဲလို့မရဘူး။ဘာနဲ့ဥစည်းတည်သွားတာ ဝိဇာနဲ့ဦးဇီဘီတည်သွားတော့မှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကနတ်သမီးပါဝင်ပုံသားတွေကိုကိုယ်သူကောင်းမှုတွေပြုကြဖို့အကုသိုလ်တွေမပြုကြဖို့အရင်တည်ပြီးတော့သစ္စာ၄ပါးဟောတယ်။ဘာဟောလဲ?သစ္စာ၄ပါး။သစ္စာ၄ပါးဟောလိုက်တော့အခုခင်ဗျားတို့လူခန္ဓာနဲ့ဘာသစ္စာ?လူခန္ဓာပါပဲ။တကယ်ရှိတာရုပ်တရားနဲ့နတ်ခန္ဓာရောဘာသစ္စာ?လူခန္ဓာပါပဲ။နတ်သမီးတဲ့ဘယ်လောက်အကြောင်းတော့ဟွာတောက်ပတ်နေတဲ့ခန္ဓာကိုယ်ပဲရရဘာသစ္စာကြီးတော့ အဲ့တော့ဒီခန္ဓာကိုကြီးကမြဲသလားမမြဲဘူးလားမမြဲပါဘူး။ကိုပိုင်နေတရားလားမပိုင်နေတရားလားမပိုင်ပါဘူး။အာလောကဖြစ်ပြီးရင်မမြဲပါဘူး။ဗာသစ္စာဒုက္ခသစ္စာဒုက္ခသစ္စာလို့သိရင်ဒီဒုက္ခမျိုးနောင်လိုချင်ဦးမလားမလိုချင်ပါဘူး။မလိုချင်သမုဒိယမသိဘူးလားမသိပါဘူး။သမုဒိယဒီခန္ဓာပေါ်မှာငါကူငါဟာငါအောက်ဆောင်လို့လိုချင်တမ်းမမှု၊ကင်းသွားရင်သမုဒိယသစ္စာသိချင်းတော့နောင်ခန္ဓာမလာတော့နိရောဓသစ္စာမျက်မှောက်ပြုတ်ပြီးတော့နေသမီနဲ့အတူလာတဲ့ကောင်းကင်ကအချံရတ်နတ်သားတွေလည်း တော်တာပါติณသမီးကိုတိုင်လေတောတာပါ့ရွာသူရွာသားတွေလေဟောជីさんจ๋อมมะบวชกันนี่ဝိဇာညာနေလေးเนี่ยแตตวไล่ตาตะสินน่ะตะสินမြင်တဲ့မျက်လူบวชกันนี่บาบวชยากน่ะบวชน่ะบวชมามาอะกูမျက်สวะพระเตียรတော်กูไส้ๆမျက်ๆนากล้วยไม่อยากอูล่ะမျက်สวะพระกูฟูม่องกล้วยฉ่อท้ากล้วยไม่อยากอูล่ะ အဲ့ဒီဒီရိုးအလူကုသို့လေးတာမလုပ်ဖြစ်ခဲ့ရင်ဒီအဆင့်နေရမလားမနေပါဘူးအခုခမရတို့မှအဲ့ဒီအလူထက်မြင့်မြတ်တဲ့အလူတွေလဲလှုပ်ပိုင်ခွင့်မရှိပါဘူးလုံနိုင်စွမ်းမရှိပါဘူးအဲ့တော့ပေါ်ပေါ်ဆဆနေကြမလားမမေ့မလေးရောမပေါ်မဆနေကြမလားမမေ့မလေးပါဘူးအတိပညာအလိမ္မာကိုအတုံးချပြီးတော့ဒီဘွားလွတ်မြောက်အောင်မရှိပါဘူးကျေနပ်ကြလားမရှိပါဘူးဒါဖြင့်ဒီနေ့အစသတိထား ဝရိယဆိုင်ပညာနဲ့ကြည့်ဒါဖြင့်တက်တတ်တဲ့ဲထဲမှာဗာအမြတ်ဆုံးဝိဇ္ဇာအမြတ်ဆုံးအောက်ကိုကြရတဲ့ဲထဲမှာလမ်းသွားတတ်တဲ့လူတွေဲထဲမှာဟုတ်ပြီစကားပြောတတ်တဲ့လူတွေဲထဲမှာမြတ်စွာဘုရားစကားထဲလွန်မြောက်အောင်ပြောနိုင်တဲ့ဘုဂိုလ်သူကြောင်ပြောနိုင်တဲ့ဘုဂိုလ်ဒါဖြင့်ဒီနည်းအားစာပြီးဘယ်သူစကားတိုင်းသွားမလဲအဲမြတ်စွာဘုရားစကားကိုတတွေမတိတ်နှားထောင်ဖို့လိုအပ်မလိုအပ် အဲ့ဒါဘုသူ့အကျိုးအတွက်တော့တပြီတော်တို့လို့ကိုမလုံတဲ့ဘာလဲကျေနပ်သလားအဲ့တော့အခုကျွမလေးလွတ်မြောက်မသွားဘူးလားတဆင်းနဲ့တဆင်းအဲ့တော့သူအထက်အထက်တည့်သွားလိုက်တာဒါနောက်ထပ်သူလာစရာမလိုတော့နောက်ခုနှစ်ပွားဆိုပရိနိဗ္ဗာန်ကျေနပ်သလားကဲဒါပြင်းတို့တို့တွေလဲတန်တရားအဆုံးသတ်နိုင်ဖို့အခုအချိန်ကြိုးစားဖို့လိုအပ်မလိုอะကဲဒီနေ့ဆာမိသတိထား ဝရိယဆိုင်ပညာနဲ့ကြည့်တကယ်အရှိရခန္ဓာဘယ်နှပါးအချင်း၆ရုပ်တရားနဲ့ရုပ်နာအလုံးအားဖြစ်ပြီးရယ်ဖြစ်ပြီးပြတ္တာဘာသစ္စာသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်၅အဲ့ဒီကဲသစ္စာ၄ချက်တရားနဲ့ kait မသားလျှင်တန်တရာဝတ်တွင်းမှလွက်ကင်းနိုင်မှဖြစ်တဲ့အတွက် မမိမလီရောမပေါ်ဆာသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီသံသရာကျွတ်လွတ်ထွက်မြောက်နိုင်၏အွဲ့အသိပညာအလိန်မာကိုအသုံးချပြီးမြင့်တဲ့မြင့်တင့်တဲ့တင့်နိုင်ကြပါစေလို့သံသာပြုရင်ဒီညဒီညနဲ့နာကြစို့သာသာဟုသာသာဟု Okay ထုပ်ရုပ်ချင်းလားတူတက်ချင်းလားယုံညံ့ချင်းလားမြင့်မြတ်ချင်းလားအသေးမအုပ်ခြင်းပေတော့လုံးအခုလှုပ်တယ်မလှုပ်တဲ့နေရွှေရက်ရွှေရှိနေရမလားအခုလှောက်ရမလားနေသိမလားညသိမလားကဲအားလုံး30မိနစ်တရားထုံမယ်အာရိယဘုပြင်ပါ တေမလင်ခွေထိုင်းတိုင်းဒူးထုတ်ထိုင်းတိုင်းနှက်သက်လိုထိုင်းသို့သောကာမမတ်္ထာကောင်းမတ်္ထာလဲ့ဘွားနှဘက်ရှေလဲ့မထိတ်ချင်းထိထားမယ်တေမလင်ခွေထိုင်းတိုင်းဒူးထုတ်ထိုင်းတိုင်းနှက်သက်လိုထိုင်းသို့သောကာမမတ်္ထာကောင်းမတ်္ထာလဲ့ဘွားနှဘက်ရှေလဲ့မထိတ်ချင်းထိထားမယ်အရိယဘုစိတ်တိုင်းကြရင်မြဲ့လွာလေးချနာသီစုံမှာတရိက မမန်ရှူမမန်ထုတ်ဝဝရှူဝဝထုတ်စိတ်မပြတ်လွင့်ပါစေနဲ့မတူပါစေနဲ့ ဤဆယ်မိနစ်အချိန်ကလေးတွင်မောပမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်မိမိစိတ်တန်တံမှာမကောင်းတဲ့အကုသိုလ်စိတ်တွေမဖြစ်အောင်နေမယ်တကယ်တော့လောကကြီးမှာလောကကိုဆောင်းနေတာစိတ်ပညာမဲ့တဲ့လူမိုက်တွေက စိတ်အလိုလိုက်ပြီးလောကကိုဆက်စစ်ပြကြတယ်ကို့ဘောကကိုဖြုံတိပြကြတယ်ပညာမဲ့တွေပညာရှိတဲ့သူတွေကစိတ်ကိုကို့အလိုရှိသလိုထိန်ချောင်ပြုပြင်ပြီးတော့လိုရာခရီးကိုခရီးဆက်ကြတယ် ပညာရ <mile> ှိများကစိတ်ကိုတရည်ပညာနဲ့ထိမ့်ကြောင်းပြီကိုဘဝကိုမြင့်တင်ဖို့လွတ်မြောက်ဖို့အောင်မြင်မှုကြိုးစားတယ်ဒါလေးမှတ်ထားပါစိတ်ဆိုတာပြင်လို့ရတဲ့တရားပြင်နိုင်တဲ့တရားပြင်နိုင်ဖို့အတွက်သရောကောင်းတို့မှာအမြင့်တရားတွေဖြစ်တဲ့ကုသိုလ်တရားတွေ ကုသိ targets, نا, ုလ်စိတ်တည်းစေတသိက်တည်းပါလာပြီဒါအဘိဓမ္မာတရားတော်ကြီးမှာဟိတုပ္ပစီဆိုတဲ့ပစ္စည်းတရားမှာပစ္စည်းဆိုတာတတော်ကောင်တို့ပါလာတဲ့အရင်းအီးဟိတုပ္ပစီယောဒီဟိတုဟိတုတမ္ပယုတ်ဒကနံဓမ္မာနံတံသမုဋ္ဌာနာနိစ္စရူပနာဟိတုပ္ပစီယေနာပ္ပစီယော ตมยุทธရှင်ပြီးတော့တော်တော်ကောင်းတော့ပါလာတယ်ပါ၄လေโลภะโธตะโมหะဆိုတဲ့အကုသိုလ်စေတသိက်တည်းရယ်အโลภะอโทตะอโมหะဆိုတဲ့ကုသိုလ်စေတသိက်တည်းရယ်စေတသိက်လို့ပြောရတာကစိတ်ကိုချေလဲတဲ့တရားစိတ်ကိုအယောင်တင်တဲ့တရားအဲ့ဒီမှာ လောဘဒေါသမောဟဤတို့ရောကောင်းတို့ဥစဉ်တို့မှာပါသလိုအာလောဘလဲပါနေတယ်လို့သိရမယ်သူတော်ပစ္စီဤအမျက်အစွန်းဤများများလှူကျင်သလိုလှူကျင်စိတ်တန်းကျင်စိတ်ပေးကျင်စိတ်ကန်းကျင်စိတ်ကုကျင်စိတ်ကဲကျင်စိတ်တွေလဲရှိတယ်ဆိုတာသိထားဖို့လိုတယ်အဲ့ဒါအာလောဘဒီတော့လောဘနဲ့အာလောဘကိုတန်တံတံမှာ ဘဲစိတ်ကိုပေါင်းသိမလဲဘဲစိတ်ကိုဖယ်ရှားမလဲအသိရှိဖို့လိုတယ်ပညာရှိဖို့လိုတယ်လိမ္မာပါညာတတ်ဖို့လိုတယ်ဒေါသအလိုမကျခဋ်ထန်ကြမ်းတမ်းစိုးရိမ်ကြောက်ကြပူပန်ခြင်းဆိုတဲ့ဒေါသရှိသလိုအဒေါသတိခဏ်ခြင်းခွန့်လွတ်ခြင်း မေတ am an no. ္တာထားခြင်းနုညံ့သိမ့်မွေးတဲ့အာဒေါဒတရားတွေလည်းရှိနေတယ်ကိုယ်စိတ်ထဲမှာဒါမမေးနဲ့တခါတခါမေတ္တာထားခြင်းနဲ့စိတ်ကလေးတွေကရုဏာပွားခြင်းနဲ့စိတ်ကလေးတွေရှိနေတယ်နော်။နောက်မောဟမသိနိုင်မမြင်နိုင်တွေ့ဝီမိုက်မဲတဲ့မောဟတရားရှိတယ်လို့ ပြစ်ဒတ်မြင်တတ်နားလဲတက်ကြွတ်တတ်တဲ့အမောဟပညာစေတသိက်တွေလေတို့တော်ကောင်းတို့တဏ္ဍာမှာရှိနေတယ်အဲ့ဒါလူမိုက်ကမကောင်းတဲ့လောဘဒေါသမောဟဆိုတဲ့မကောင်းတဲ့စေတသိက်တွေနဲ့ပေါင်းပြီးတော့သူ့ဘဝသူဖြတ်စီးပလိုက်တယ်သူ့လောကကိုသူဖြတ်စီးပလိုက်တယ် ပညာရှိသူတော်ကောင်းတွေကပေါင်းပင်ပေါင်းအပ်တဲ့အလောဘအတ္တောသအမောဟဆိုတဲ့ကောင်းသောစေတသိက်တွေကိုကိုယ်တန်တမှာမွေးမြူပေါင်းပင်ပြီးတော့ကိုဘွားကိုတည်ဆောက်တယ်တည်ငြိမ်အောင်လုပ်တယ်ငြိမ်းချမ်းအောင်လုပ်တယ်ချမ်းသာအောင်လုပ်တယ်အေးကိုယ်တိုင်းပြည့်ပြည့်စုံတဲ့အခါလောကကိုအကျိုးပြုတယ် เอราปัญญาศีตรโกงတို့အလုံးစိတ်ကောင်းနှလုံးကောင်းလေးတွေမွေးမြူပြီတော့ကိုယ်တိုင်လဲကောင်းအောင်ကုပ္ပဝิญญေလဲကောင်းအောင်မယ်ဆိုတဲ့စိတ်ကလေးကိုစီထားကြရဲ့တို့ကောင်းသောลกตะကြီးတစ်ခုကိုမြင်ရတွေ့ရပိုင်းဆိုင်ရအောင်မှာပါယောဂီတို့ စိတ်ตาရှင်သောพยาโห่စိတ်กาปรณาเบะเอริစိတ်ดิก้าวသောစိတ်ตိတ်เน่บ้างเย็นก้าวသောစိတ်ผิดติอะคุอติปัญญาเหล่ม่าดาเวบอเหล่ม่าปั้นนับผู้รู้บะเลยกุกโกโกเมไลซันงาฮา ဒီဖခင်သည်သာသနာနဲ့တွေ့တော့မှာမိုက်မဲသူရုတ်ညံ့သူဖြစ်ခြင်းလားမြင့်မြတ်သူဖြစ်ခြင်းလားကြံ့ရှုံးသူဖြစ်ခြင်းလားအောင်မြင်သူဖြစ်ခြင်းလားတန်ဖိုးမဲ့သူဖြစ်ခြင်းလားတန်ဖိုးရှိသူဖြစ်ခြင်းလားနိမ့်မြုတ်သူဖြစ်ခြင်းလားလွတ်မြောက်သူဖြစ်ခြင်းလားကိုကုကုမေ ก็แล้งกูเช้ากูขี้กูตัวตัดที่เลเวลประมาเนี